ပါဒီနေ့မှလည်းတပံပြန်လဲဖျားရဲ့နှုတ်ကပတ်တော်ကိုကျမတို့အသက်တာထဲမှာခံယူဖို့ရန်အတွက်အလုံးစင်တင်ဖြစ်မယ်လို့ကျမထူပဲယုံကြည်တယ်ဘုရားသခင်ကစကားပြောခြင်းနဲ့ဘုရားဖြစ်တယ်ဒီတိုင်းမဲနားထောင်ခြင်းမဟုတ်ဘဲနဲ့ကျမတို့အသက်တာမှာခံယူရဒီတိုင်းနားထောင်လိုက်တာနဲ့ခံယူတာနဲ့မတူဘူးဖြစ်တယ်เนาะဒီတိုင်းမဲနားထောင်ရင်တော့နားထောင်ပြီးရင်ပြီးသွားမယ်ခံယူတာငါအသက်တာအတွက်ငါရဲ့เนาะအရာခတ်သိမ်းအတွက်ဒီအရာကငါအသက်တာမှာဘလို့ကောင်းကြီးဖြစ်မလဲဘလို့မျိုးငါအသက်ရှင်နေထိုင်ရမလဲဆိုတဲ့အတွေးခေါ်နဲ့ကျမတို့နားထောင်ခြင်းဖြစ်တယ်အဲ့ဒါကိုခံယူခြင်းဖြစ်တယ်ဒါကြောင့်နှုတ်ကပတ်တော်ကျမတို့ခံယူရအောင်เนาะကျမတို့အသက်တာအတွက်ကျမတို့အသက်တာမှာရှိတဲ့เนาะအရာတွေအတွက်เนาะကျမတို့ရှေ့ဆက်သွားရမယ်အနာဂတ်အတွက်ကျမတို့အတူတကွနှုတ်ကပတ်တော်ကိုခံယူရအောင်လို့အရင်ဆုံးပြောပြချင်တယ်ကျမတို့အသက်တာထဲမှာเนาะဖခင်ကဒီနေ့အသက်တော်အမှုကိုပြုကျင်တဲ့ဖရာဖြစ်တယ်။ဒီနေ့အသက်တော်အရာတွေကိုတင့်ကိုပေးကျင်တယ်။နေ့တိုင်းမှာတော့မှဖရာကဂယုနာတော့အသက်ကိုပေးတဲ့ဖရာဖြစ်တယ်။ဒါကြောင့်ဖရာတခင်ကအသက်တော်အရာတွေပေးဖို့ဘလို့အလုံးလုံးလဲ။ကျမတို့အသက်တာမှာဘလို့ပြင်ဆင်ရမလဲဆိုတဲ့အရာကကျမတို့သိဖို့လိုတာဖြစ်တယ်။ဖရာတခင်အသက်တော်အရာတွေကိုလုပ်တဲ့အခါမှာဒီနေ့ကျမတို့သူကကျမတို့ကိုဒီတိုင်းပဲပလိန်ကြီးလုပ်ပေးတာတော့မဟုတ်ဘူး။ဒီကျမတို့ပြင်ဆင်ရမယ့်အရာတွေရှိတယ်။ကျမတို့လှုပ်ဆောင်ရမယ့်အရာတွေရှိတယ်။ကျမတို့အသက်ရှင်ရမယ့်အရာတွေရှိတယ်။ဟောနော်ဒါကြောင့်ဒီဖရာသခင်ကဘလို့အချိန်နေမှာအသက်တော်အရာကိုကျမတို့ကိုလှုပ်ပေးတယ်လေ။အသက်တော်အရာလူတိုင်းလိုချင်တယ်အင်ဂျီအသက်ပေါ့နော်။ဒီနေ့ကားအသက်အိမ်အသက်လူတိုင်းလိုချင်ကြတယ်။ဒီဖရာသခင်ကတင့်အသက်တာထဲမှာလည်းအမှုအသက်ပြုတ်ချင်တယ်။ဒါပေမဲ့ဖရာသခင်ကလူတိုင်းကိုတော့ဒီနေ့မပြုတ်ပေးဘူးဖြစ်တယ်။နော်ဘလို့လူတွေရဲ့အသက်တာမှာဖရာသခင်အမှုအသက်ပြုတ်ပေးလေ။အသက်တော်အရာတွေဘလို့အသက်တာမျိုးမှာရောက်ရှိလာလဲဆိုတဲ့အရာကိုဒီနေ့မှာဝင်ငါပေးချင်တာဖြစ်ပါတယ်။ဒီနေ့ကျမတို့အသက်တော်အရာဆိုတာလူတွေကိုလန်းဆန်းစေတယ်။အဝတ်အစားအသက်ဝတ်ရင်လူကလေလန်းဆန်းနေတာစိတ်ကနော်အဲ့လိုမျိုးဆိုတော့ဒီနေ့ကျမတို့အသက်တော်အရာလူတိုင်းလိုချင်တဲ့အရာအဲ့ဒီအသက်တော်အရာဆိုတာလူတိုင်းလန်းဆန်းစေတဲ့အရာဖြစ်တယ်။အဝတ်အစားအသက်တွေအိမ်အသက်ကားအသက်တောင်အဲ့လောက်လန်းဆန်းနေတယ်ဆိုရင်လန်းဆန်းစေတယ်ဆိုရင်နော်ဒီနေ့ဖရာသခင်ပေးမဲ့အသက်တော်အရာတွေဟာတင့်အသက်တာထဲမှာပါနဲ့မှနိုင်လို့မရအောင်ကောင်းမြတ်တဲ့အရာတွေဖြစ်ပါတယ်လို့เนาะဒါကြောင့်ကျမအရင်ဦးဆုံးပါဦးကျမဖတ်ချင်လဲဆိုရင်အားလုံးကျမတို့သိပြီးသားကျမ်းပိုက်ဖြစ်တဲ့ကောရိန္ထုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်18မှာပါတဲ့အရာဖြစ်တယ်အဲ့ဒါကတော့လူမီဒီကခရစ်တော်၌ရှိလင်အသက်ပြုတ်ပြင်သောတတဝါဖြစ်၏ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသက်ဖြစ်ကြ၏ဆိုတော့အသက်ဖြစ်ကြပြီဆိုတော့ဒီစကားထဲမှာကျမတို့အသက်ဖြစ်ခြင်းကိုကျမတို့မြင်တွေ့ရတယ်လူဆိုတာခရစ်တော်၌ရှိလင်အသက်ပြုတ်ပြင်သောတတ္တဝါဖြစ်တယ်ဟောင်းသောအရာတို့ဒီပြောင်းလဲ၍ခတ်သိမ်းသောအရာတို့ဒီအသက်ဖြစ်ကြဆိုတော့ဖခင်ကခရစ်တော်ထဲမှာကျွန်ုပ်တို့ရှိရင်ခရစ်တော်ကိုကယ်တင်ပိုင်ရှင်အသက်တခင်ကယ်တင်ပိုင်ရှင်ဖြစ်ကျမတို့ခေါ်ဖိတ်လက်ခံပြီးသွားပြီကျမတို့နော်ခရစ်တော်၌ရှိလင်ကျမတို့အသက်တာမှာဒီနေ့ခရစ်တော်ကိုခေါ်ဖိတ်တဲ့အခါခရစ်တော်ကကျမတို့အသက်တာထဲမှာရှိလာတယ်။ကျမတို့ကလည်းခရစ်တော်ထဲမှာရှိတယ်။အတူတူပဲအဲ့ဒီနှစ်ခုอ่ะပေါ့နော်။ဆိုတော့ခရစ်တော်ကကျမတို့အထဲမှာရှိတယ်။ကျမတို့လည်းခရစ်တော်အထဲမှာအသက်ရှင်မယ်ဆိုရင်အသက်ပြုတ်ပြင်းတဲ့သတ္တဝါဖြစ်တယ်တဲ့။ဟောင်းတော့အရာတို့ဒီပြောင်းလဲပြီးတော့ကျမတို့အသက်တာထဲမှာဟောင်းတဲ့အရာတွေဟာပြောင်းလဲပြီးတော့ခတ်သိမ်းတော့အရာဟာအသက်ဖြစ်ကြ။အသက်ဖြစ်သွားပြီ။ဆိုတော့ဒီနေ့ကျမတို့နော်အသက်တာမှာခရစ်တော်နဲ့အသက်ရှင်တဲ့အခါမှာခရစ်တော် night အသက်ရှင်တဲ့အခါမှာကျမတို့ကအသက်ပြုတ်ပြင်ခံရတယ်เนาะအသက်ပြုတ်ပြင်တဲ့တတော်ပါဖြစ်အသက်ပြုတ်ပြင်ခံရတယ်ဆိုတော့ဟောင်းတော့အရာတော့ကပြောင်းလဲပြီးခတ်သိမ်းတော့အရာတော့ကအသက်ဖြစ်တယ်เนาะဆိုတော့ကျမတို့အသက်တာဟောင်းမှာအသက်မရှင်တော့ဘူးအသက်တာအသက်ထဲမှာကျမတို့အသက်ရှင်ဖို့လိုတယ်ဒါကြတဲ့ကျမတို့ကအသက်တာရတာတချို့ကလေအသက်တွေတိတ်မဝတ်တတ်ဘူးအသက်တွေအများကြီးရှိတယ်ဒါပေမဲ့အဟောင်းကိုပဲကြိုက်တာအဟောင်းပဲတလဲလဲဖြစ်နေတာအသက်ဝတ်ဖို့နည်းနည်းရှက်သလိုလိုအဲအဲ့လိုမျိုးပေါ့လေတချို့လူတွေရှိတယ်ကျမတွေ့ဘူးတယ်เนาะဆိုတော့အဟောင်းပဲဝတ်တယ်သူ့အသက်ကတော့တင်းထားတာဒီနှစ်တင်းထားနောက်နှစ်တင်းထားနေပဲဆွေးတာဆွေးသွားတာအသက်ကိုသူမဝတ်ဖြစ်ဘူးเนาะအဲ့လိုမျိုးအရာတွေရှိတယ်အသက်ဆိုတဲ့အရာကအဲဒီနေ့ကိုအသက်ဆိုတဲ့အရာကိုကိုအသက်တာထဲမှာအသက်အတိုင်းအသက်ရှင်ဖို့ကျမတို့လိုအပ်တာဖြစ်တယ်เนาะဆိုတော့အသက်အတိုင်းအသက်မရှင်ဘူးဆိုရင်တော့ကျမတို့အသက်တာအသက်ဖြစ်တာအချီးနှီးပဲဖြစ်တယ်နော်ဒီခရစ်တော် night ရှိတဲ့အခါမှာကျမတို့ကအသက်ပြုတ်ပြင်ခံရတယ်ဟောင်းတော့အရာတွေကပြောင်းလဲပြီးတော့ခတ်သိမ်းတော့အရာအသက်ဖြစ်တယ်ဒါပေမဲ့ကျမတို့ကဒီနေ့အသက်တော်အသက်တာမှာမတွားလာရင်အဲ့ဒီအသက်တော်အရာရဲ့လန်းဆန်းခြင်းတွေအသက်တော်အရာရဲ့ကောင်းကြီးတွေအသက်တော်အသက်တာရဲ့ကောင်းကြီးတွေကျမတို့အသက်တာမှာမခံစားရဘူးဖြစ်တယ်
no a khrit daw ko ya bi bi ko le khrit daw the ma atat shin ne damme no haung ne a ya ri o be pyan pyan lou ni yin no chuma ro wa atit daw atat da chuma ro atat da the ma twi ya ma mo hou bu no so ro naw ta khu yo ma o wa da sa khan ni 6 a nge le ma ba byo da tho chaung a te khan no mu jin nai bat ti san ko khan no a phi tho ta khin ne tu da jo jin ko khan ja yi a chaung mu ka khrit daw di khmi daw yi boun da ko a phi te jin ma tha myauk di ni tu nga ro di le atit daw atat da nai jin le ya ja da di chuma ro ha atit daw atat da ma atat shin bo lo da a haung atat da ma chuma ro ka ta kha da le yeshu khrit daw ko be chuma ro ya de khrit daw the nai atat shin ne a ma atwe kho a haung be shi de da ku chin di no ko ye khan yu che a haung ni be shi de da ku chin di no ko lou ma ko sa ya me ro di ne atat da atit the ma ga a yin lo atat ma shin ya do atat da atit the ma yong ji jin ne atat shin ya me no phaya ko myo lin jin ne atat shin ya me chuma ro phaya ne atu chuma ro ha no shi de atwa chaung chuma ro a yin nong ga ro hla te ya ma chaut de ha ngat ma chaut de pasat ma shi ma chaut de a lo bwa de ma twa la khit daw the na atat daw atat ta so ra ga ba ma ma chaut yun no wan myauk de atat ta phet no wan myauk chin atat ta phet de chuma ro naw song lu ye atat shin ne mu atat ta kong song twa yin le po wan myauk po be phet de ba phet lo le po kaung ne nya kaung kin nai ngan ko chuma ro twa ya ma ma lo wan myauk chin atat ta phet de da mae tacho ga ai the ma atat ma shin mu aku chain thi so yin mu re ne no pu pan mu re me to ka re ne chuma ro atat shin ni ya de atit daw atat ta ma chuma ro chin le po lo de တရက်ကြာအတစ်တော့အတ္တတာရှိလိုက်နောက်ရက်ပျောက်သွားလိုက်ဆိုတာမျိုးမဟုတ်ပဲအမြဲတမ်းကျင်လည်နေဖို့လိုလေအဲ့ဒီမှာအမြဲတမ်းကျမတို့ဟာဟိုဘယ်လိုပြောမလဲ used to ဖြစ်အောင်အသက်ရှင်ဖို့ကျမတို့လိုအပ်တာဖြစ်တယ်ဒါကြောင့်ဒီအတစ်တော့အတ္တတာကဖရာတခင်တင့်ကိုအသက်ရှင်စီခြင်းနဲ့အတ္တတာဖြစ်တယ်အတစ်တော့အတ္တတာမှာတင့်အသက်ရှင်မှဖရာတခင်ရဲ့အတစ်တော့အရာတွေဟာတင့်အတ္တတာထဲမှာနေရာယူလာမှာဖြစ်တယ်နော်အတစ်တော့အတ္တတာထဲမှာတင့်အသက်မရှင်ဖရားတခင်တင့်ရဲ့အတ္တတာထဲမှာအစ်စ်လုတ်ပေးလို့မရဘူးเนาะအဲ့ဒီအရာကိုကျမ်းစာထဲမှာပြောထားတယ်ကျမ်းစာထဲမှာဗာပြောထားလဲဆိုရင်ကျမတို့မာကုခရစ်ဝင်ခန်းကြီး1အငယ်19ကနေ22မှာမာကုခရစ်ဝင်ခန်းကြီး1အငယ်19ကနေ22မှာဗာပြောထားတယ်ယေရှုကမင်္ဂလာဆောင်လူလင်ဒီမိမိအပေါင်းဖော်တော့နဲ့အတူရှိစဉ်ခါသူတို့ဒီအစာရှောင်တတ်ကြတယ်လို့ရှိစဉ်ကာလပတ်လုံးအစာမရှောင်တတ်ကြမင်္ဂလာဆောင်လူလင်ကိုသူ၏အပေါင်းဖော်တို့နှင့်ခွာ၍ယူသွားတော့ချိန်ကာလရောက်လိမ့်မည်ထိုကာလအခါသူတို့သည်အစာရှောင်ကြလိမ့်မည်အဝတ်ဟောင်းကိုအထည်သစ်နှင့်ဖားလိမ့်မည်ရှိထိုတို့ဖားလင်ဖားတော့အထည်သစ်သည်အဝတ်ဟောင်းကိုစား၍အပေါက်ကျဲတတ်၏၎င်းဤဟောင်းသောတရေပူး၌အသစ်သောစပိရေကိုထည့်လိမ့်မည်ရှိထိုတို့ထည့်လျင်အသစ်သောစပိရေသည်တရေပူးကိုဆုတ်ခွဲသဖြင့်စပိရေသည်ယို၍တရေပူးလည်းပျက်စီးတတ်၏အတ္တသောစပိရေကိုအတ္တသောတရေဘူး၌ထဲရသည်ဟုမိန့်တော်မူ၏ဒီမှာအားလုံးတဲ့အတ္တသောစပိရေကိုအတ္တသောတရေဘူးမှာပဲထဲ့ကျမတို့လည်းအတ္တသောအတ္တတာ၌ကျင်လည်မှအသွေးခေါ်အတ္တအဲ့ဒီအတ္တဆိုတာကဟလာထူးခြားဆန်းပြားတဲ့အရာမဟုတ်ဘူးအတ္တတာဟောင်းမှာကျမတို့ကဖျားနှုတ်ကပတ်တော်ကိုမသိဘူးအတ္တတာဟောင်းဆိုတာဖျားနှုတ်ကပတ်တော်ကိုကျမတို့ကမဆာငတ်ဘူးမလေ့လာဘူးမသိတာများတယ်အတ္တတာဟောင်းကယေရှုကိုကယ်တင်ပိုင်ရှင်ဖြစ်တချို့ဆိုရင်ဂျပန်ခေတ်ကလေးကလက်ခံခဲ့ကြတယ်နှစ်ချင်းခံခဲ့ကြတယ်ဒါမဲ့ဒီတိုင်းပဲဘာမှပြောင်းလဲဒီတိုင်းအသွေးခေါ်အဟောင်းပဲနှုတ်ကပတ်တော်နံပါတ်1နေရာမှာကျမတို့မထောင်းယောဂါရောက်လာရင်နှုတ်ကပတ်တော်ကဘာပြောမလဲဘာပြောတယ်လဲကျမတို့မသိခြင်းဘယ်မှာဆေးသွာကူရမလဲဒါပဲစူးစမ်းတယ်ဆိုတော့အဲ့ဒါကအသွေးခေါ်အဟောင်းဖြစ်တယ်ဖခင်နှုတ်ကပတ်တော်ကိုဦးစားမပေးခြင်းဖြစ်တယ်အတ္တတာဟောင်းဆိုတာအတ္တတာအစ်ဆိုတာဖះဘာပြောလဲဆိုတာဟာနံပါတ်1အရေးကြီးဆုံးဖြစ်လာတယ်အတ္တတာအစ်ရဲ့အတ္တရှင်ချင်းထဲမှာဖះနှုတ်ကပတ်တော်ကအရေးကြီးဆုံးဖြစ်လာတယ်เนาะအရေးကြီးဆုံးဖြစ်လာဖះဘာပြောလဲအဲ့ဒါနံပါတ်1ဖြစ်လာတယ်လောကဘာပြောလဲဟလာဟိုစီးပွားရေးကဘာပြောလဲနိုင်ငံရေးကဘာပြောလဲဆိုတာအဓိကမဟုတ်တော့အတ္တတာအစ်ဆိုတာဖះဘာပြောလဲအဲ့ဒီဟာအတိုင်းသက်ရှင်တာအာဗြဟံအတ္တတအဟောင်းတော့ကဖျားခင်သူ့ကိုစကားမပြောဘူးအဲ့မှာသူ့ရဲ့နော်ဆွေမျိုးသားချင်းတွေထဲမှာသူပျော်မွေ့နေတယ်အတ္တတအစ်စ်ထဲမှာသူ့ကိုဖျားခေါ်ထုတ်တဲ့ခါမှာအာဗြဟံကသူ့အတွက်ဘာမှအရေးမကြီးတော့ဖျားစကားပဲနံပါတ်1အာဗြဟံကိုဖျားကဲသွားတော့ဆိုသွားတယ်ကဲဒီမှာနေဆိုနေတယ်ကိုကိုမသွားနဲ့ဆိုမသွားဘူးအာဗြဟံတက်တာမှာအဲ့လိုပဲနေတယ်အဲ့ဒါအတ္တတအစ်စ်ဖြစ်တယ်အာဗြဟံကတော့အသားဖြူမသွားတော့တက်တာအစ်စ်ထဲမှာနော်အာသူ့အတ္တတကဘာမှမကွာသွားဘူးသူကနော်ဝါရနေရတယ်ပိန်သွားတာလည်းမဟုတ်ဘူးအတ္တတာအစ်စ်ဆိုတာ
ကိုဆန္ဒနဲ့ကိုနေခြင်းတိုင်းနေတဲ့ကိုအသွေးခေါ်နဲ့ကိုခံယူချက်နဲ့ကိုနေတဲ့အတ္တတာကနေပြီးတော့ဖျားစကားအတိုင်းခံယူတယ်ဖျားစကားအတိုင်းနေတိုင်းမှာအသက်ရှင်ခြင်းကိုအတ္တတာအစ်စ်လို့ခေါ်တယ်အဲ့ဒီအတ္တတာအစ်စ်မှာမှဖျားကအမှုအစ်စ်ကိုလုပ်ပေးရောအဲ့ဒါကဘူးအစ်စ်ဖြစ်တယ်အဲ့ဒီထဲမှာဖျားကစပည့်ရဲ့အစ်စ်ကိုလောင်းထည့်လို့ရတယ်နော်ဒီနေ့ကျမတို့ကအတ္တတာအဟောင်းနဲ့အမြဲတမ်းဖျားနဲ့တွားတဲ့အခါအဲ့ဒီမှာပြဿနာကစတယ်နော်ပြဿနာကအဲ့ဒါပဲအသွေးခေါ်အဟောင်းနဲ့ဟာအဲဒီလိုဟိုလိုကိုတက်ကြွနဲ့ဟာကိုတိတဲ့ဟာကိုလုတ်ချင်တဲ့ဟာပဲတိတယ်ဖခင်ဘာပြောလဲမသိခရိယန်တော့ခရိယန်ပဲနှုတ်ကပတ်တော်တော့နားထောင်နေတာပဲဖခင်ကြောင့်တော့တက်နေတာပဲနော်တင်တန်းနေတော့တက်နေတာပဲဒါပေမဲ့သူ့ရဲ့အသက်တာထဲမှာဖခင်နှုတ်ကပတ်တော်ကနမတင်မဟုတ်ဖခင်ဘာပြောလဲငါဒီအလုပ်လုပ်ဖို့ဖခင်ဘာပြောမလဲဖခင်လိုတော့ရှိလားဖခင်ဘာပြောထားလဲအဲ့ဒါကြီး तू စိတ်မွန်စား तू လုတ်စရာရှိရ तू လုတ်မယ်သူအသွေးခေါ်တဲ့မှာသူရှိတဲ့ဟာသူလုပ်မယ်သူအသွေးခေါ်သူစဉ်းစားတာနံပါတ်1နေရာမှာထားမယ်အဲ့ဒါအတ္တတာဟောင်းမယ်အဲ့ဒီလူကကဲတင်ချင်းမရတာမဟုတ်ကဲတင်ချင်းရတယ်ဒါပေမဲ့အဲ့လိုပဲအသက်ရှင်အတ္တတာအစ်စ်ကြတော့အဲ့လိုမဟုတ်ဖခင်ဘာပြောလဲဒီ2022မှာဖခင်တခင်ဘာပြောလဲဘလို့အသက်ရှင်ရမယ်လို့ပြောတယ်အဲ့ဒီအတိုင်းအသက်ရှင်တာ2023မှာဘလို့ပဲရှင်ခဲ့ရှင်ခဲ့2022ရောက်တဲ့အခါမှာငါအတ္တတာဖခင်ဘာပြောမလဲဒီနှစ်အတွက်ဒီနှစ်မှာငါတို့ဘာလုပ်ရမလဲဘလို့အသက်ရှင်ရမလဲဒါနှစ်နဲ့ရက်နဲ့ကျမတို့သွားရမယ်ဒီရက်မှာဒီရက်ကုံဆုံးသွားရင်နောက်ရက်ကူတဲ့ခါမှာဘုရားသခင်ဘာအလိုရှိလဲဘုရားသခင်ဘာပြောလဲအဲ့ဒီအတိုင်းအသက်ရှင်ခြင်းကိုအသက်တာအစ်စ်လို့ခေါ်တယ်နေ့တိုင်းမှာအစ်စ်ဖြစ်တယ်အဲ့လိုအစ်စ်ဖြစ်တဲ့အသက်တာကိုဘုရားကစပည့်ရဲ့အစ်စ်ကိုတင့်တက်တာထဲမှာထည့်ပေးမှဖြစ်တယ်နော်ဆိုတော့အသက်တာအစ်စ်ထဲမှာတင်အသက်ရှင်တဲ့အခါမှာဘုရားကအစ်စ်တော်အရာထည့်ပေးလို့ရဆိုတော့ဒါမှမဟုတ်တော့ကျမတို့အသက်တာထဲမှာအစ်စ်တော်အရာဘာမှရောက်လာမှာမဟုတ်နော်ဟာဖြစ်ပြီးသားပဲဟိုအရင်လိုပဲလုပ်ပြီးသားပဲဒါတွေကနော်ဟာအလုပ်လုပ်ထားတယ်စူးစမ်းရင်အောင်မြင်မယ်ဟလားဟာဒီဟာဒီလိုထုံးစံတိုင်းပဲဖြစ်နေမှာဖခင်တကယ်အစ်စ်လုပ်ပေးတဲ့အရာဘာမှကိုယ့်အသက်တာထဲမှာမြင်တွေ့လာမှာမဟုတ်ဘူးပြင်းစရာကောင်းတဲ့အသက်တာပေါ့နော်အဲ့လိုဖြစ်လာဆိုတော့ညီငွေစရာကောင်းတဲ့အသက်တာဖြစ်လာမယ်တင်တယောက်တဲ့ညီငွေစရာကောင်းတာမဟုတ်ဖခင်ကလည်းတင့်ကိုညီငွေတာဖြစ်ညီငွေတတ်တယ်ဖခင်ကလည်းနော်ဆိုတော့ကျမ်းစာထဲမှာပြောထားတယ်ဆိုတော့ဟုတ်ပြီကျမတို့ဒီမှာပြောတဲ့အခါမှာယေရှုရဲ့တပည့်တွေကနော်အစာမရှောင်ကြဘူးတဲ့ယောဟန်ရဲ့တပည့်တွေကအစာရှောင်တယ်ယေရှုရဲ့တပည့်တွေကအစာမရှောင်ဘဲနဲ့အများအားစားတောက်နေတယ်သူတို့ကြည့်စားတောက်ပျော်မွေ့နေတယ်အဲ့လိုမျိုးပဲဆိုတော့လူတွေကအမှနော်ဖာရိရှဲတွေကပြောကြတယ်ဟာကိုရောရဲ့တပည့်တွေကနော်အစာမရှောင်ဘူးရောလို့ပြောတဲ့အခါမှာယေရှုကဘာပြောလဲဆိုတော့မင်္ဂလာဆောင်လူလျာမိမိအပေါင်းဖော်တော့နဲ့အတူရှိစဉ်ကသူတို့ဒီအစာရှောင်တတ်တော့ရှိစဉ်ကာလပတ်လုံးအစာမရှောင်သင့်မင်္ဂလာဆောင်လူလျော်သူတို့အပေါင်းဖော်တို့နဲ့ခွာ၍ယူသွားတော့ချိန်ကာလရောက်လိမ့်မည်ထိုကာလရောက်တော့ခါသူတို့ဒီအစာရှောင်ကြလိမ့်မည်ဆိုတော့အဲ့ဒါနဲ့တကွသူကဒီအဝတ်ဟောင်းအဝတ်တက်စပည့်ရီဘူးဟောင်းဘူးတက်ကိုသူပြောတာဖြစ်တယ်အဲ့ဒါနဲ့ဆက်ဆက်ပြီးပြောချင်တာဖြစ်တယ်ဒီနေ့နော်ယေရှုနဲ့အတူရှိနေတဲ့တပည့်တော်တွေကအစာမရှောင်ကြအောင်အမြဲတမ်းစားတယ်နော်ဘယ်တော့တောင်စားလဲဆိုဥပုံနေ့မှာဂျုံစပါးခင်းနဲ့ကိုရှောက်သွားရင်တောင်မှကျုံစဘာကိုခါရဲခူးပြီးလက်နဲ့ပုတ်ပြီးတော့စားကြတယ်တဲ့เนาะအဲ့လောက်တောင်မှဟိုချက်နေစရာမလိုဘူးသူတို့ကเนาะအဲ့ဒါယူအမုံကြိတ်ကြိတ်ပြီးမှမုံလုတ်ပြီးမှသူတို့စားဖို့စားတာတော့ဟုတ်အဲတော်သေးတာပေါ့เนาะအခုကမဟုတ်ဘူးဟိုမှပေါက်နေတဲ့ကျုံစဘာအကြမ်းမဲတောင်မှခါရဲချွေးပြီးလက်နဲ့ဒီလိုပုတ်ပြီးစားကြတယ်ဘလောက်တောင်မှစားရလဲဆိုရင်ပေါ့เนาะဆိုတော့ဒီလူတွေကအစာလည်းမရှောင်ဘူးရောဒီလူတွေကเนาะအစာမရှောင်မဲနဲ့စားနေကြတယ်ကောလို့ပြောတဲ့အခါမှာယေရှုကဘာပြောလဲယေရှုနဲ့အတူတူရှိတဲ့အချိန်မင်္ဂလာဆောင်တို့သားနဲ့အတူရှိတဲ့အချိန်တို့မရှောင်ဘူးတဲ့အဲ့လိုပဲတဲ့အမှအတူတူရှိတဲ့လူတွေမရှောင်တို့ပဲတဲ့အခုအချိန်မှာတော့တို့နော်အဲ့လိုမျိုးရှောင်မှာမဟုတ်ဘူးတဲ့ဒါပေမဲ့မင်္ဂလာဆောင်လွတ်လင်တို့နဲ့အတူမရှိတော့တဲ့အချိန်ယေရှုနဲ့အတူရှိနေတဲ့အချိန်ကတို့အတွက်အရင်ပဲ comfort ဖြစ်တယ်နော် comfort ဖြစ်တယ်အရင်တိုင်းပဲနော်အရင်တိုင်းပဲတို့သွားလာတယ်အတန်ငါတဲ့ဘဝနေပြောယေရှုရဲ့တပည့်ဖြစ်လာပြီးအဲ့ဒီကနေထပ်ပြီးတော့သူတို့ရဲ့တက်တာထဲမှာဘာမှအစ်စ်ဖြစ်လာတယ်ဆိုတာမရှိသေးဘူးလောလောဆယ်မှာเนาะတန်ဃာတွေကနေယေရှုနောက်လိုက်ဖြစ်တယ်ဘာမှမလုပ်နိုင်သေးဘူးနတ်ဆိုးနင်ထုတ်ပေးပါလို့ပြောတာတောင်မလုပ်နိုင်သေးဘူးเนาะသူတို့တွေကယေရှုနဲ့သွာလာတဲ့အခါဘာတစ်ခုမှသူတို့မလုပ်နိုင်သေးဘူးအေးအေးဆေးဆေးပဲသူတို့သွာလာတယ်အေးအေးဆေးဆေးပဲအသက်ရှင်တယ်အဲ့တော့သူတို့တွေအဲ့လိုအေးအေးဆေးဆေးပဲနေတဲ့အတ္တတာမှာဘာမှမလုပ်နိုင်တာဘာမှမထူးဆန်းဘူးသူယေရှုကအဲ့ဒါကိုပြောချင်တာနော်ဆိုတော့ဟုတ်တယ်သူတို့ကတော့ရှောင်အောင်မှာတော့မဟုတ်အခုဘာဖြစ်လို့လဲယေရှုကတကိုးပြနေတာဟုတ်အခုချိန်မှာယေရှုကအရာအလုံးလုတ်ပေးနေတော့သူတို့ကပျော့ပျော့ပဲသွာလာနေနော်ယေရှုအရာအလုံးလုတ်ပေးတဲ့ကာလရှိသလိုကျမတို့တပြေးပြေးနဲ့အရွယ်ရောက်ရမယ့်
အရွယ်ရှိတာဖြစ်တယ်သူတို့တွေလောလောဆယ်မှာယေရှုနဲ့ရှိနေချင်းယေရှုကပဲအကုန်လုံးတကိုးပြတယ်တရားဟောတယ်ယေရှုကအကုန်လုံးတာသူကအကုန်လုံးတာဆိုတော့နော်အနာရောဂါငြိမ်းပေးတယ်နော်တည်တဲ့သူရှင်ပြန်စေတယ်ယေရှုကအကုန်တတ်နိုင်တော့သူတို့ကဘာမှလုံချင်စိတ်မရှိအဲယေရှုလည်းကောင်းကင်ကိုတက်ကြွသွားရောတပည့်တော်တွေကနော်တခါတည်းဆုတောင်းတော့တာသူတို့ဘာမှမဟုတ်ဘူးဘာမှမတတ်နိုင်ဘူးဘာမှမလုံတတ်တော့နော်ဘာမှမလုံတတ်တော့အဲ့ချိန်မှာသူတို့ကဖျားကိုပဲအားကိုးတော့တာဆုတောင်းတော့အဲ့မှာအစာချောင်းဆုတောင်းတော့အဲ့ခါမှာသူတို့ကိုကူညီမဆပြီးမဲ့တကိုးတွေဘိတ်တိတ်တွေထည့်ပြီးမှတန့်ရှင်တော်ဝိညာဉ်တော်ဟာဆင်းသက်လာတယ်သူတို့အသက်တာထဲမှာသူတို့ဘာမှမတတ်နိုင်တော့တဲ့အဆုံးယေရှုကအထက်ခန်းမှာဆုတောင်းပြီးတော့စောင့်နေပါလို့ပြောတယ်အဲ့ဒါပဲသူတို့လုပ်တယ်ဖျားပြောတဲ့ဟာဖျားပြောခဲ့တဲ့အရာကိုသူတို့လက်တွေ့အသက်ရှင်လာအရင်တော့ကဆိုရင်လေဟာမစားနဲ့လို့လည်းပြောလို့မရဘူးသူတို့ကကလေးတွေလိုပဲဘာမှအပူပြီးမရှိဘူးယေရှုနောက်မှာဟိုကလည်းခူးစားလိုက်တာပဲဒီဟာလည်းစားဥပုံနေလားမပုတ်ဘူးလားသူတို့မသိဘူးသူတို့ပြောသူတို့ပဲသူတို့အသက်ရှင်တယ်ကလေးတယောက်လိုပဲနော်အဲ့လိုအသက်ရှင်ချိန်ရှိတယ်လို့မျိုးယေရှုမရှိတော့တဲ့ခါမှာတော့ဟာငါတို့တော့မရှိတော့ဟာငါတို့လုံးပါအောင်ငါတို့ဆုတောင်းတခါတည်းအထက်ခန်းထဲမှာအာတကုံဆုတောင်းမင်းတို့ဥပဇေဆရာရောက်လာလိမ့်မယ်ဆိုတော့တို့ကဆုတောင်းပြီးအတကုံစောင့်နေတော့ဘာမှတို့ထားမလို့ရယ်နော်တို့ဘာမှမဟုတ်ဘူးဆိုတော့တို့သိသွားတယ်ယေရှုမရှိရင်တို့ဘာမှမဟုတ်ဘူးဆိုတော့သိသွားတယ်အဲ့တော့တို့ကအဲ့ချင်းကြမှာအတကုံဆက်ကပ်ပြီးတော့အတကုံခါတဲ့ဆုတောင်းတဲ့ခါမှာတန်ရှင်တော်ဝိညာဉ်တော်ကဆင်းသက်လာတယ်အဲ့ဒီနောက်ပိုင်းမှာတော့တို့ဟာအသက်ဖြစ်သွားတယ်တို့အသက်တာမှာနော်အသက်ဖြစ်သွားတယ်ဒါကြောင့်အသက်ဖြစ်ခြင်းဆိုတာကဒီနေ့နော်ဟာဒီနေ့ငါရဲ့အစွမ်းစားနဲ့မရတော့ငါစူးစမ်းမှုနဲ့မရတော့ဖျားပဲရှိတော့တယ်ဖျားပဲမရတော့ဘူးဆိုပြီးတော့တခါတည်းစက်ကတ်တဲ့နော်ဖျားပဲလုံမရမယ်ဒီအလို့ကိုငါစူးစမ်းလို့မရငါခွန်အားနဲ့ငါအသိဉာဏ်နဲ့ငါရဲ့ပညာနဲ့မရတော့ဘူးဖျားပဲမှဆာမှရတော့မယ်ဆိုတော့ဒီနေ့အားကိုးမှုအသက်တကယ်ဖျားကိုပဲပုံအပ်ပြီးတော့ဖျားစကားအဲ့မှာဖျားယေရှုကသူ့ကိုမာသွားတဲ့တပည့်တော်တွေကိုနော်အဲအထက်ခါမှာဆုတောင်းပါတန်ရှင်တော်ဝိညာဉ်တော်မရမချင်းဘဲမှမတော်နဲ့ဥပဇေဆရာမလာမချင်းဘာမှမလုပ်နဲ့ပြောတာသူအဲ့ဒါပဲလှုပ်တက်တော့တယ်ကျွန်တော်ဘာမှမလုပ်တက်တော့ယေရှုကလည်းအဲ့လောက်ပဲမာခဲ့တယ်ကျွန်တော်ဟိုးဘက်မှာဘာမှမမာခဲ့ဘူးနော်အဲ့လောက်ပဲသူ့ကိုမာခဲ့တယ်အဲ့မှာပဲစောင့်နေပါသင်တို့အကျွေးမဲ့တွင်တင်ပေးမဲ့ဥပဇေဆရာရောက်လာမှပဲနော်အဲ့မှာကြည်ပြီးမင်းတို့လှုပ်လိုက်မယ်ဆိုတာယေရှုကသိတယ်ဒါကြောင့်အဲ့ဒီကျွန်တော်တို့ဟာအထဲထဲမှာဝိညာဉ်တော်တက်ရောက်လာတဲ့အခါမှာနော်ကျွန်တော်တို့အသက်တာဟာအသက်တော်အသက်တာထဲမှာမမြင်ဖူးတဲ့အရာတွေမလုတ်ဖူးတဲ့အရာတွေနဲ့ကျမတို့အသက်ရှင်ရနော်ဆိုတော့အဲ့လိုပဲယေရှုပြောချင်တဲ့အရာကအဲ့ဒါပဲအဝတ်ဟောင်းကိုအထယ်တင့်နဲ့မဖားဘူးတဲ့အဝတ်ဟောင်းစုပ်ပြဲရင်အဝတ်ဟောင်းနဲ့ပဲဖားတယ်နော်ဆိုတော့အဝတ်ဟောင်းကိုအထယ်တင့်နဲ့ဖားတယ်ဆိုရင်တဲ့အဝတ်ဟောင်းကိုစား၍အပေါက်ကျဲတတ်တယ်တဲ့အဲ့လိုပဲတဲ့ဟောင်းနဲ့တရေဘူးမှအသက်တော်စပိရေကိုထဲ့လို့မရှိဘူးထိုတို့ထဲ့လဲအသက်တော်စပိရေကတရေဘူးကိုဆုတ်ခွဲပြီးတော့စပိရေဒီယိုရွေတရေဘူးလဲပြက်စီးမယ်ဟောင်းနဲ့အသက်တာထဲမှာဘုရားသခင်ဘာလို့အသက်မထဲ့ပြီးလဲဆိုရင်ပြက်စီးမှာဆိုလို့အသွေးခေါ်အဟောင်းခံယူချက်အဟောင်းနေနဲ့ကိုယ်စိတ်နဲ့ပဲကိုယ်အသက်ရှင်ကိုယ်စဉ်းစားတာပဲကိုယ်လုပ်တယ်ကိုယ်လုပ်ချင်တဲ့အရာကိုပဲကိုယ်လုပ်တယ်ကိုယ်စိတ်ပဲဆောင်ပြီးတော့အသက်ရှင်တဲ့အသက်တာထဲမှာဘုရားကဘာမှဝင်မလုပ်ပေးဘူးဘာဖြစ်လို့လဲသူ့အတ္တတာပျက်စီးမှာဆိုလို့တကယ်ဖယားမဖယားဖယားမကယ်မရတော့ဖယားပဲအရာခတ်သိမ်းဖယားကိုပဲအားကိုးတတ်တဲ့လူရဲ့အတ္တတာမှာတော့ဖယားကအမှုတစ်ပြုတ်ပေးတယ်တော့တကယ်တစ်ခါမှမစင်စားဖူးတဲ့အရာတွေတစ်ခါမှမမြင်ဖူးတဲ့အရာတွေကိုဘုရားသခင်ကလှုပ်ဆောင်ပေးတယ်အဲ့ဒါအတ္တတော်အတ္တတာဒါကြောင့်ယေရှုကပြောတဲ့အဟောင်းဘဝမှာဒီလိုပဲသူတို့ပြောပြောအသက်ရှင်နေတော့ဘာမှလုပ်ပေးလို့မရအတပည့်တော်ယေရှုနောက်လိုက်တဲ့ဟာယေရှုကောင်းကင်ဘုံမတက်ကြွခင်မှာ900ကြော်တယ်။ဒါပေမဲ့အထက်ခန်းမှာဆုတောင်းနောက်ဆုံးကြံတာလူတယောက်အရာလူအယောက်120ပဲရှိရတယ်။ဆိုတော့အဲ့ဒီလူတွေပေါ်မှာတန့်ရှင်တော်ဝိညာဉ်တော်တက်ရောက်တယ်။ကြံတဲ့နောက်လိုက်ခဲ့တဲ့လူတွေအကုန်လုံးပျောက်သွားတယ်။သူတို့ကဟာယေရှုလည်းမရှိတော့ဘူး။ဆိုပြီးတော့ယေရှုမှားထားတဲ့အထက်ခန်းမှာဆုတောင်းကြပါလို့မှားထားတဲ့ဟာသူတို့နားမထောင်ပဲနဲ့သူတို့လှုပ်ချင်တာလှုပ်တဲ့အခါမှာသူတို့အသက်တာမှာအစ်စ်တော်အရာမခံစားရဘူး။နော်ယေရှုတက်ကြွသွားတော့900ထက်မကတော့တပည့်တော်တွေကမြင်တယ်လို့ကျမ်းစာထဲမှာပြောတယ်။အယောက်900ထက်မကတော့ဒါပေမဲ့တကယ်တမ်းအသက်တော်စပြည့်ရေဖြစ်တဲ့တန်ရှင်တော်ဝိညာဉ်တော်ကိုရတဲ့သူက120ပဲရှိရဲ့။အဲ့120ကဘယ်လိုလူလဲ။ဖယားစကားအတိုင်းတိတိကျကျအထက်ခန်းမှာဆုတောင်းပြီးစောင့်နေကြတယ်။အဲ့ဒီလူအပေါ်မှာပဲတန်ရှင်တော်ဝိညာဉ်တော်ကတက်ရောက်နော်လေတဲ့ကိုပြန်ဆင်းသွားတဲ့လူတွေဈေးတဲ့ကိုပြန်ဈေးသွားရောင်းတဲ့လူတွေကိုယ်အလုပ်ကိုပြန်လုပ်သွားတဲ့လူတွေအပေါ်မှာမတွန်းလောင်း
ဖယားကိုပဲမျောလင့်ပြီးတော့ဘာမှလုပ်စရာမရှိတော့ဖယားပြောထားတဲ့ဒီစကားတခုကိုပဲ10ရက်တိုင်တိုင်ဆုတောင်းကြတယ်သူတို့ဘယ်ရက်မှရောက်လာမလဲလဲသူတို့မသိပါဘူးတကယ်လို့10ရက်နဲ့မရောက်လာရင်လဲသူတို့ထပ်ဆုတောင်းအောင်မှာပဲနော်ဆိုတော့အဲ့လိုဖယားစကားကိုတိတိကျကျလိုက်နာတဲ့သူတွေအပေါ်မှာတန့်ရှင်တော်ဝိညာဉ်တော်ကတက်ရောက်လာအာကိုအတွင်းနဲ့ကိုအာယေရှုလည်းမရှိတော့ဆိုတော့ငါတို့ဘာမှဆက်ပြီးတော့လုပ်စရာမရှိတော့ငါတို့လုပ်ပဲငါတို့ပြန်လုပ်တာကောင်းပါလေကိုအတွေးခေါ်နဲ့ယေရှုနဲ့တွေ့ပြီးပြီယေရှုရှင်ပြန်ထမ်းမြောက်တာလည်းမြင်ပြီးပြီယေရှုကိုချီးဆောင်တာလည်းမြင်ပြီးပြီဒါပေမဲ့အဲ့ဒီအသက်တာထဲမှာအသက်မရှင်ယေရှုမာထားတဲ့ဇကားထဲမှာအသက်မရှင်အထက်ခန်းမှာစောင့်နေပါဝိညာဉ်တော်တင်းတို့ရဲ့ဥပဇေဆရာလာမယ်လို့ပြောတဲ့အရာကိုစောင့်မနေအပြင်ကိုထွက်သွားတယ်ဆိုတော့သူတို့အပေါ်မှာအဲ့ဒီအသက်တော်အရာဖြစ်တဲ့အသက်တော်စပည့်ရည်ဖြစ်တဲ့ဝိညာဉ်တော်ကမတက်ရောက်ဘူးဖခင်ယေရှုဇကားဖြစ်တဲ့စောင့်နေတဲ့သူတွေအပေါ်မှာအဲ့ဒီ120အပေါ်မှာပဲအသက်တော်စပည့်ရည်ဖြစ်တဲ့တန်ရှင်တော်ဝိညာဉ်တော်ကတွန်းလောင်းတယ်အဲ့ဒါကျွန်မတို့အသက်တော်အသက်တာဆိုတာအင်ကြီးအသက်တွေဝိဟဲ့လားဆိုတော့ဝါတဲ့လူကပိန်သွားပြီးတော့ဟဲ့လားအဲ့လိုမျိုးအသက်တော်အသက်တာဆိုတာအဲ့ဒါကိုပြောတာမဟုတ်ဒီဖခင်ဇကားအတိုင်းအသက်ရှင်တဲ့လူရဲ့အသက်တာထဲမှာအသက်တော်အရာကရောက်ရှိလာတာဖြစ်တယ်နော်ဒါကြောင့်ကိုအတွေးခေါ်နဲ့ကောင်းလားမကောင်းလားအပေါ်မှာအသက်ရှင်ခြင်းအပေါ်မှာအတ္တတော်အရာရောက်လာမှာမဟုတ်ဖျားပြုတ်တဲ့အတ္တတော်အမှုမရောက်လာဘူးအတ္တတော်စပည့်ရည်လို့ခေါ်တဲ့ဝိညာဉ်တော်ရောက်လာမှာမဟုတ်ဘူးနော်ဒါကြောင့်အဲ့တန်ရှင်တော်ဝိညာဉ်တော်အတ္တတော်စပည့်ရည်ကတပည့်တော်တွေအတ္တတမှာတွန်းလောင်းလာတဲ့ခါမှာအရင်တော့ကယေရှုနောက်လိုက်တဲ့တပည့်တော်တွေနဲ့တို့ကမတူတော့ဘူးအရင်တော့ကကြောက်တတ်တဲ့လူတွေနတ်ဆိုးမောင်းထုတ်ပေးပါဆိုမမောင်းထုတ်နိုင်တဲ့လူတွေအဲ့ဒီအချိန်ကြီးကနေအဲ့ဒီဖျားစကားနားထောင်ပြီးအတ္တတော်စပည့်ရည်ဖြစ်တဲ့ဝိညာဉ်တော်တွန်းလောင်းလာတဲ့ခါမှာတော့မတူတော့ဘူးသူတို့ဖျက်လျှောက်သွားရင်အရေးထိတဲ့လူတွေကျမ်းမာလာတယ်သူတို့ဆူတောင်းပေးတဲ့အခါအနာရောဂါတွေပျောက်လာတယ်နော်မျက်စိမမြင်တဲ့လူတွေပြန်မြင်လာအဲ့လိုလူတွေဖြစ်လာယေရှုကဲ့သို့ပဲသူတို့ကလုံနိုင်တဲ့လူတွေဖြစ်လာအသက်တော်အသက်တာမှာရှိတဲ့တပည့်တော်တွေဟာအသက်တော်အရာကိုလက်ခံရရှိပြီးတော့အသက်တော်အမှုတွေပြုနိုင်လာအရင်တော့ကယေရှုနဲ့တွားတော့ကဒီလူတွေကတငါတယ်မလားယေရှုရဲ့တငယ်ချင်းတွေမဟုတ်လားလို့ပဲပြောခံရတယ်အခုကအဲ့လိုမဟုတ်ဘူးတမန်တော်မဘာပြောလာလဲနော်ယေရှုနဲ့တူတဲ့သူတွေလို့သူတို့ပြောလာလောကနိုင်ငံကိုမောက်လာမဲ့ယေရှုနဲ့တူတဲ့သူတွေလို့ဒါကြောင့်ခရစ်ယာန်ဆိုတာခရစ်တော်နဲ့တူလွန်းလို့ခရစ်ယာန်လို့လူတွေကကြည်ပြီးမဲ့ခဲ့တာနော်တပည့်တော်တွေကကိုယ့်ကိုခရစ်ယာန်လို့မဲ့ခဲ့တာမဟုတ်ခရစ်ယာန်ဆိုတာလူတွေကခရစ်တော်လို့ပဲလို့ခရစ်တော်လို့အနာရောဂါညင်ခရစ်တော်လို့တကိုးပြခရစ်တော်လို့ပဲနော်တကယ်အော်ဖယ်နမိတ်လက္ခဏာတွေနဲ့အသက်တော်အသက်တာမှာပြောင်းလဲပြီးအသက်ရှင်ကြတဲ့တပည့်တော်ကိုကြည်ချင်းအပြည့်ခရိယန်နေလို့ပြောလာခရိယန်ဆိုတဲ့အဓိပ္ပာယ်ကခရစ်တော်နဲ့တူတော်တူလို့အဓိပ္ပာယ်ရတယ်ဆိုတော့အဲ့လိုအသက်တာမျိုးမှာအသက်ရှင်လာတာတကယ်တော့မတူဘူးအရင်တော့ကတော့ပေသူပို့ဆိုးတယ်ယေရှုကို၃ချိန်တိုင်းတိုင်းနောက်ဆုံးတော့မှညင်းခဲ့သေးတာဒီလူကတော့မတူဘူးနေခရစ်တော်ရဲ့တငယ်ချင်းအပေါင်းပါနဲ့တူတယ်နော်လို့ပြောတာမဟုတ်ဘူးသူကညင်းသေးတာနော်ဆိုတော့အဲ့တော့ဒီနေ့အသက်တော်အသက်တာဆိုတာဘာလဲကျမတို့ဒီနေ့အသက်တော်စပည့်ရည်ဘူးဆိုတာပါလေ။တင့်အသက်တော်စပည့်ရည်ဘူးဖြစ်ရင်တင့်တက်တာထဲမှာအသက်တော်စပည့်ရည်ဖရာခင်တွန်းလောင်းပေးလိမ့်မယ်။အဲကြောင့်အသက်တော်အသက်တာမှာကျမတို့အသက်ရှင်ခြင်းဆိုတာကဖရာစကားကိုနံပါတ်1ထားပြီးတော့အသက်ရှင်ခြင်းဖြစ်တယ်။တခြားအကြောင်းအရာကိစ္စတွေအများကြီးရှိမှာပါ။ဂန္ဓာတိုင်းမှာအရာရာမှာဖရာစကားကိုကျမတို့တကယ်ပဲအသက်တာထဲမှာတကယ်အဓိကထားပြီးအသက်ရှင်ခြင်းဖြစ်ဖို့လိုတယ်စီးပွားရေးပဲလှုပ်လှုပ်ဘယ်ပါပဲလှုပ်လှုပ်အမှုတော်ပဲဆောင်ဆောင်ဘလို့အချိန်ဒီမှာပဲနေနေဖယားပြောတဲ့ဟောင်းနမတစ်နေရာမှာကျမတို့ထားပြီးတော့အသက်ရှင်မယ်ဆိုရင်ဖယားကအဲ့ဒီစပြည့်ရဲ့အစ်စ်ကိုတင့်သက်တာတွေတွန်းလောင်းလာမယ်အဲ့ဒီအသက်တာကအသက်တာအစ်စ်ဖြစ်တယ်အသက်တာအစ်စ်ထဲမှာကျင်လေခြင်းအသက်တာဖြစ်ပါတယ်နော်ဒါကြောင့်အသက်တာအစ်စ်ဆိုတာဘလို့မျိုးလဲဒီနေ့အသက်တာအစ်စ်ဆိုတာဖယားစကားကိုကျမတို့တကယ်ပဲတဘဝလုံးเนาะကျမတို့နားထောင်ခြင်းဖြစ်တယ်။ဘေးအရာကိုမှဂယူမဆိုင်ပဲဖရာစကားကိုပဲဂယူဆိုင်ခြင်းဖြစ်တယ်။အနာရောဂါဖြစ်လာမယ်။ဆရာဝန်ကတော့တင့်ကိုပြောမှာပါဒီအနာရောဂါနဲ့ဆိုင်တဲ့ဘဝဒုသတွေဖြစ်လေဖြစ်တာရှိတဲ့ဟာတွေပြောမှာပါ။ဒါမဲ့တင်သိရမှာကဒီနေ့ဖရာစကားဘလို့ပြောထားလဲအဲ့ဒါအရေးကြီးတယ်။ Okay ငါဖြစ်နေတဲ့အရာကိုဆရာဝန်တော့ဒီလိုပြောတယ်။ဒါမဲ့ဖရာဘလို့ပြောထားလဲဖခင်ကဒန်ချက်တော်အဖြစ်အနာရောဂါပျောက်လျက်ရှိပြီလို့ပြောတယ်ဒီနာရောဂါငါရှိခဏလာလဲတာမင်းထွက်သွားစမ်းငါရှိမလာနဲ့မင်းကငါအပိုင်မဟုတ်နင်းဟောငါမပိုင်ဘူးပိုင်လည်းမပိုင်ချင်ထွက်သွားငါချမ်းမာတယ်ဒန်ချက်တော်အဖြစ်ငါချမ်းမာတယ်လို့တင်ဝင်ခံကြည့်အဲ့ဒီအနာရောဂါတင့်ထဲမှာမနေဘူးနော်ကျမတို့ကယောဂါရောက်လာငါဒီယောဂါနဲ့သိမလားမသိဘူးငါဒီယောဂါနဲ့ငါနော်အသက်ကောင်းကောင်းရှင်လို့ရမလားမသိဘူးဆိုပြီးတော့ကျမတို့ကထင်တတ်တယ်မဟုတ်ဘူး
Dine at the door at the ta, ten at the tago. No, at the door at the ta, hema ten at the shin. At the door yari yolam, chama jet titty. No, ya alo ten at the ta, yolam, upset. So that's all. At the door at the dama, chamaro at the shimbo lure. Piata the media, credo, ya be da luri. Credo ten at the shin nere luri, at the door at the dama, at the shimbo lure. At the door at the da balum yule. No, you know, I'm not jay de luam, jay dobu suraham yomaho. Asasa at the best sara of your amahobu. No, dine, paya, sagago. Aya, I long tet, not on chimpibat. Era at the door at the tap yet. Now, tomorrow, at the door, a ya piadikin shiani, lojin, tomorrow dine, tomorrow gora, at the pibo lore, sore, a day baby pit. No, that down, piadikin shiani, at the door, a ya go, tomorrow at the tat, and my yowla chine, many first pitchin. So, you know, tomorrow, ha, tomorrow gora, at the door, at the tarema, at the shimbo lore. Tomorrow, go right at the people lure. So, that's how tomorrow go right at the pitching and Piaz Gawa number ten near my tajin pipa. No, hope be tomorrow, now no go bad old cool tomorrow, do go up yam yo. Lila Jane, you're a meet nagadi jank and ye say shit, and ye nickani chout emma. No, bab your less or you're me go, Piaga pure, then he tie you, old tame the ma in no dwallo, to ya nine as gago, na jazzy me who may no moody dying nadi dwai. Oting sunne, lowly as she raw, oting the mago to eat. O me pillow do oody, oting the man len I piacido jump, do the a low a lap a tipu being you eat. A charo ogo, low piandy eat. To a car, taurapia in nokoba doddy. Nasido yaulay, taurapia may no mudiga. O idi la mu, oting the man pew the ghetto, tenogo ngam a pew nine the law. O idi la mu. O me di ordain the man len I she the ghetto tenodi nga len I she jai. Hobi Dima Pia Piotare Yaga Yes a Ji la or Yeremiku Piaga O tain the ma in wotwa kine Anima O me ne o lo sene o lo nire Edi Yago Yeremiku Piaga Chikine O mea O tain the maya let him ma O me ne look de oga lo ne yene no Twinny yen a papi lezzo. Eddie oating to my let him away. Piet ware, no doa. Eddie oria lowing the car and low than a chorum a piet bono. Piet ware has she de mejia a pure lo noirari. No ye mia doarari jump. Low be pompo canima pia mi pure ja doare. Elumu bono, mean a low de kama. Do the a low lia a tip pupin you. Oating the man lemma, piet si doyen. Oating the man ba low lezzo. A low lia a tip pupin. No go down so ziam low. Then old taint the man let him a shame. Eddie old taint the maga tingle. A mirror, no, too much idea bones and twa lie in. A simmer beer yari doing, palo lesoro, a thick pupian beer. Now a charo ogle lopianly, a charo ogle loge. No pup, a thick pupian at a kama, a yin orum hodo, a charo opiate ware. No, Eddie kama, or di o lo yin, di mean at simmer beer, di mean ega, di lumio lo lo miabu. No, Uma, Oli, Chunchun, Lilo, Deso. Ha, Edima, ma pique ma, Pietuare, Piaci, Tuarezo. Ha, Tua, Dilo, Chunchun, Lolo, Miao, Dimiga. Ero, long, long, lane, and when winely low, me, so be your. Now, tat, a tit the cougo, a charo, ogo, low, de ere. Toga, Piaia, Nocobado, Nasido, Yaula, Taurapia, Menomuga. O, ide la, mu, o, taint the ma, pew together, de nogo, nga, ma, pew, nine, the law. O ide lam you, o me di, o taint the man len I she together, tenodi nga len I she jai. Payan let tema, she in, dine chimaro at that thou, payaga amira, a tip pupian beat it. A tip pupian beat it. No, that's out the cardalima timbuagali, ha tinga shintan genaga, no, tamuosui. Eripons and then pim laben at timbuaga, no, now tamuopianira, eragali, te ereo bemachina be your ten at the shimme, so you know, timbuaga. Gongsong doa bi ba ma ten bua ma pi la ma mho. Paya ga amye ran ten at da ga di bongsan ne ki ma ga yin nao. A cha do o bongsan go ten go lo ma pi. No, ten at da ma, era paya da kin lo ma iya pi. Paya da kin a biore, ten o di nga len nai si jai nga. Eri o ten da ma lo nga ma lo nai mu la re, nga lo nai na bo re. No, ero ten o a o mi pi de, nga ga o ten pi de re. Ero ten o a nga le te ma si de. Da chang chumaru at da ma, Tomorrow, ye man tabby, tomorrow, sing alone at the gate, Jansi, Bjorn, can Zabi, looks on her at Yari, Maau Mienbu, Eddie Time Pimelabu, much Chamaso, yea. A mural sambo, muigrega, watana pakera moho.
နော်ဆူတောင်းခဲ့တာလည်းမဟုတ်ဆိုတော့ဒီအရာကိုစိတ်ကူးလည်းမယင်ခဲ့ဘူးတခြားအသက်တာမှာအသက်ရှင်ဖို့စူးစမ်းတဲ့လူတစ်ယောက်တသက်ပဲကျမကဒါမဲ့အဲ့ဒီဟာနဲ့ကြီးမကပ်ဘုရားရှင်ကကိုသွားမဲ့ဘဝကိုမဖြစ်လာအောင်ဘုရားရှင်ကဖျက်ဆီးပလိုက်တယ်အဲ့ဒီအရာအဲ့ဒီလမ်းကြောင်းနဲ့ကျမနဲ့ကြီးမကပ်တဲ့အတွက်ကြောင့်ဘုရားကသူ့ရဲ့အမှုတော်မျက်မှာသူသုံးလို့ရတဲ့အိုးဖြစ်ကျမကိုပုံသွင်းတယ်အဲ့လိုပဲကျမပြောပြချင်တယ်တင်တစုံတစ်ခုရီမှန်းထားတဲ့အရာတွေတင်မျောမှန်းထားတဲ့အရာတွေနော်တင်မျောလင့်ထားတဲ့အရာတွေဖြစ်မလာလို့တင်အကောင်ဖော်တဲ့အရာဖြစ်မလာလို့စိတ်မပြတ်ပါနဲ့ဘုရားကပိုကောင်းတဲ့အရာကိုတင်အတွက်လုပ်ပေးနေတာဖြစ်တယ်တင်ကိုလုပ်နေတာဖြစ်တယ်နော် तू အသုံးပြုလို့ရမယ် तू အတွက်တကယ်အဝင်ခွင့်ကျဖြစ်မဲ့အိုးကိုအိုးအဖြစ်တင်ကိုပုံသွင်းနေတာဖြစ်တယ်ခါကြလေကျမတို့ကကျမတို့အသွေးခေါ်အတိုင်းကျမတို့အသက်တာမှာမဖြစ်လာရင်ကျမတို့အရန်ခံစားရတယ်အဲ့ဒီတင်သွေးခေါ်ထားတဲ့အရာတင့်အတွက်မကောင်းတဲ့အရာဖြစ်တဲ့အတွက်ကြောင့်ဖခင်ကဖြတ်ပလိုက်ပြီးတော့တင့်ကိုအစ်စ်တော်အရာတင့်ကိုပြန်လုပ်ပေးတာဖြစ်တယ်။နော်ဒါကြောင့်တင့်ရဲ့အတ္တတာမှာတင့်လှုပ်ဆောင်ခြင်းနေတင့်လှုပ်ဆောင်နေတဲ့အရာတွေတင့်ဘဝကိုတင်ရီမှန်းပြီးရွယ်ပြီးဖြစ်ချင်တဲ့အရာတွေမဖြစ်တာပိုကောင်းတယ်။ဖခင်ကတင့်ကိုအဲ့ဒါမဖြစ်စေတာဖခင်ကမဖြစ်စေတာဘာလို့လဲ तू ကသူ့လက်ထဲမှာတင်ရှိတယ်ဒါကြောင့် तू आ တင့်ကိုအကောင်းဆုံးအရာကိုသူပုံဖော်ပေးတာဖြစ်တယ်။အဲ့ဒါကိုယုံကြည်ပါ။အဲ့ဒါကြောင့်အကောင်းဆုံးအရာကိုပုံဖော်ပေးတဲ့အရာကျမကအမှုတော်ဆောင်ဖြစ်ချင်ခဲ့တာလည်းမဟုတ်ဘူး။အမှုတော်ဆောင်ဖြစ်ဖို့ရန်အတွက်စူးစမ်းခဲ့တာလည်းတခုမှမရှိဘူး။ဖြစ်လည်းမဖြစ်ချင်ပါဘူး။နော်။ဒါပေမဲ့ဖခင်ကကျမဖြစ်ချင်တဲ့လမ်းကြောင်းအားလုံးကိုဖျက်ပြီးတော့ဒီဘက်မှာဖခင်ရဲ့အမှုတော်မြတ်ထဲမှာဖခင်အသုံးပြုတဲ့လူတယောက်ဖြစ်လာဖို့သူလက်ထဲမှာပုံဖော်တဲ့အရာကိုကျမကလက်ခံရတယ်။အဲ့ဒီအသက်တာထဲမှာကျမအသက်ရှင်ရတယ်။ငါဘာလို့အမှုတော်ဆောင်ဖြစ်လာလဲ။ငါအယားမုန်းတဲ့အမှုတော်ဆောင်ကလုံးဝမဖြစ်ချင်ဘူးဆိုပြီးတော့ဒီဟာကိုပဲအမြဲညှင်းဆန်နေဖို့မဟုတ်ဘူး။ဖခင်ပုံဖော်လာတဲ့အရာပေါ်မှာကျမတို့အသက်ရှင်တတ်မယ်။အဲ့ဒီအရာကိုပဲဩငါ့ကိုဘုရားသခင်ဒီမှာခေါ်ထားတာပဲ။ဒီမှာငါ့ကိုဘုရားသခင်ကဒီအရာကိုလှုပ်စေချင်လို့ပဲဆိုတော့လက်ခံပြီးကျမတို့လှုပ်ဆောင်တဲ့အခါမှာဖခင်ကအသက်တော်အရာထည့်ပေးလာတယ်။ကိုအဟောင်းကိုပြမစင်းစားတော့ငါအဲ့တော့ကစူးစားခဲ့တာငါလုတ်ခဲ့တာငါပုံမဖြစ်ခဲ့လို့ငါအဲ့တော့အခုလဲငါအဲ့တော့ပြန်လုတ်မယ်ဆိုရင်တော့မဟုတ်မဖြစ်ခဲ့တဲ့အရာတွေကတချို့အရာတွေကလေသင်မစူးစားလို့သင်မတော်လို့မဟုတ်ပါဘူးတခါတလေဖျားတခင်ဖျက်ပလိုက်တာအဲ့ဒီအရာတွေနော်ဒီဘက်မှာပိုကောင်းတဲ့အသက်တာထဲမှာသင်ကိုရှင်စီခြင်းနဲ့အဲ့ဒီထဲမှာသင်ကိုကျင်လည်စီခြင်းနဲ့အသက်တော်အသက်တာထဲမှာသင်ကိုကျင်လည်စီခြင်းနဲ့အရင်တော့ကအရာတွေမဖြစ်လာလို့သင်မခံစားပါနဲ့တော့ဖျားတခင်ယခုဖြစ်စီခြင်းနဲ့လမ်းကြောင်းမှာကိုယ်တော့ဘာပြောမလဲကိုရောပြောတဲ့အရာကိုနံပါတ်1နေရာမှာထားပြီးတော့ကျမတို့သွားတတ်ဖို့ပဲလိုတာအဲ့လိုတင်သွားတတ်မယ်ဆိုဖျားတခင်ရှာနေအသက်တော်အရာတွေရောက်လာလိမ့်အသက်တော်အရာတွေအဲ့ဒါအသက်တော်အသက်တာပေါ်မှာတင့်ကိုဖျားတခင်ကလမ်းကြောင်းပေးတာနော်အရင်တော့ကိုမျောမှန်းထားတဲ့အရာကိုလှုပ်ဆောင်တဲ့အရာမဖြစ်လာတဲ့အခါမှာအဲ့ဒီအရာကိုထားလိုက်တော့ဖျားတခင်ဒီဘက်မှာတင့်ကိုခေါ်သွားတဲ့လမ်းကြောင်းပေါ်မှာတင့်အသက်တာတကယ်ပဲအဲ့ဒီထဲမှာအသက်ရှင်တတ်ဖို့လိုအပ်တာဖြစ်တချို့ကအဝင်ခွင့်ချမဖြစ်ငါဒီလိုမဖြစ်ချင်ဘူးငါဟိုဟာပဲပြန်လုပ်မယ်ငါဟိုလိုပဲပြန်လုပ်မယ်ငါအရင်တော့ကလုပ်တယ်လို့ပဲငါပြန်လုပ်မယ်လို့အမြဲတမ်းစဉ်းစားနေတဲ့အခါမှာကိုယ့်ရှိမှာဖျားကဘယ်တော့မှအသက်တော့အရာမထည့်ပေးလာနော်တေးကြတယ်ပြန်ပြီးတော့အဲ့ဒါဖြတ်စည်းခံရမှာပဲတေးကြတယ်တင်းအဲ့ဒီအရာကိုပဲဆွဲလန်းပြီးဆဲခါပြန်လုပ်ဆဲခါတင်းဖြတ်စည်းခံရမှာအာအဲ့တော့အကုန်ထားခဲ့ပြီးဘုရားတခင်ဒီချိန်မှာတော့ကျွန်တော်ကျမအသက်တာကိုကိုရောအစ်စ်လုတ်ပေးပါကိုရောဒီအရာကိုနော်တကယ်ကိုရောလုတ်ပေးတဲ့ကိုရောရှောက်ခိုင်းတဲ့လမ်းအစ်စ်ကိုကျမကိုကျင်လည်စေခြင်းနဲ့အစ်စ်တော့အသက်တာမှာတကယ်ကျင်လည်တတ်ဖို့မဆပါလို့သင်စက္ကတ်ကြည့်ပါသင်တတ်တာတွေမှာအစ်စ်တော့အရာတွေဘုရားတခင်ပြုတ်ပေးလာလိမ့်မယ်အရင်တော့ကသင်မရနိုင်ဘူးမလုံနိုင်ဘူးလို့ထင်တဲ့အရာတွေလုံနိုင်လာမယ်ရလာမယ်ကျမဆိုရင်ကိုယ့်ကိုအမှုတော်ဆောင်ဖြစ်မယ်လို့စိတ်ကူးလည်းမရင်ဒီတရားတွေဟောတတ်မယ်လို့လဲကိုကကိုဘယ်တော့မှမထင်နော်ဘာဖြစ်ဆိုတရားဟောရဖို့အတွက်ကအများကြီးစကားတွေပြောရတယ်ဒီအရာတွေလူတွေနားလည်အောင်ရှင်းပြတတ်မှရကျမအဲ့လိုမျိုးတိတ်ရှင်းပြတာဝါသနာမပါဘူးနော်ဆိုတော့စကားလည်းနဲတယ်စကားတိတ်မပြောခြင်းတဲ့အထဲမှာပါဘလို့မှဖြစ်လာနိုင်စရာအကြောင်းမရှိဘူးဒါပေမဲ့ဘုရားတခင်သူ့အမှုတော်မြတ်မှာကျမစခေါ်လာတဲ့ခါသဘောပေါက်ပြီးဒီအရာကိုကျမစက္ကကျမစကားမပြောတတ်ဘူးကိုရောနော်မြန်မာစကားဆိုပိုးဆိုကျမတိုင်းရင်းသူဆိုတော့ဟာမြန်မာစကားဆိုကိုအတွက်ကနော်ပြောတတ်တယ်ဆိုပေမဲ့ကျမတို့ကဒီတိုင်းပြောတတ်တာပဲလေနော်ဆိုတော့တကယ်လူတွေနှလုံးသားထဲရောက်အောင်ပြောဖို့ဆိုတာကပြောတတ်ယုံနဲ့မရဘူးပေါ့နော်ဆိုတော့ဒါကြောင့်ကျမကိုကိုတော့အသုံးပြုပါအဲ့ဒီအရာတွေပြောတတ်ဖို့ကျမအသက်တာထဲမှာအထူးပဲမဆပါအမြဲတမ်းကျမစက္ကရအဲ့ဒီခါမှာဖခင်ကကျမကိုတပြေးပြေးနဲ့အသက်ပြုတ်ပြင်လာတယ်နော်ဟာအရင်တော့ကကျမတငယ်ချင်းတွေကျမကိုပြန်တွေးရခါမှာနင်ကလေနောက်တစ်ယောက်ဖြစ်သွားတယ်လို့ပဲတဲ့အရင်တော့ကရေနူးမဟုတ်ဘူးတဲ့နင်ကနောက်တစ်ယောက်
Now the of that pet wadlu bed and new chia. Elubian pure, eraga pale, piarin chimau, a teto, a tetama. No pontuin biro, low sound. Swear corre yaboma, chimakura, second light, edit yama venga attachinome. Nabe doma nomalero bulo, sumpia be di yaboma attachin chinga. Chimatu, di yaga, piozia gaunare, one milsia gaunare, a teto yari piarhinga, and over pibila. No, that's out. Eddie Iago, Piojin Pipare. Now the Kua no, now jump by the Kuo, Chima Pachina Pede. Pilipi Oadasa, Kanjito in a sette. Pilipi Oadasa, Kanjito Nasetema, told the kidney cut deno Iagobi. Mimi online Ning Chan Nindo Muro, Pupi, Arto Chin Apie. Yonya no ngaro I go kanago bin bong de yene bieso no go kandado in nidu. Pisi chinga a te bien sen no muletan. Chimaru go a te bien sen me, piaga. Babjilole. Chimaru ye yonya ne kanago go. Palom lezo bong at the yene bieso ne go kanda. Pilla bo to piaga a te bien sen me, chimaru. Ajao, ten ye ono ne chansi ten len a lo sound bio mao mimbe. ပြတ်သွားတဲ့အဲ့ဒါကြီးကပြတ်သွားတယ်ဖြတ်တာခံရတယ်နောက်ကိုတခါမှမစင်စားဘူးတဲ့အတ္တတာတစ်ခုကိုရောက်မမ်းမသိရောက်လာတာကအလိုလိုဖြစ်လာတာမဟုတ်ဘူးဖယားကတင့်ကိုပုံသွင်းနေတာဖြစ်တယ်ဖယားကတင့်ကိုအသက်ဖြစ်အောင်လှောက်ဆောင်ပေးနေတာဆိုတော့အဲ့ဒီအသက်ဖြစ်တဲ့အတ္တတာမှာတင့်ကိုဘာလို့မလဲဆိုဖယားဘုံတင့်ရဲ့အတ္တတာထဲမှာ ဖျားဘုံအတည်ရင်နဲ့ပြေဆုံးဖို့အတွက်တင်းရဲ့ခန္ဓာကိုယ်မှာဖျားဘုံတည်ရင်နဲ့ပြေဆုံးဖို့ဖျားကတင်းကိုအသက်ပြင်းစင်စီခြင်းနဲ့เนาะဒါကြောင့်အသက်တော်အတ္တတာမှာကျင်လည်တဲ့ခါမှာဖျားဘုံနဲ့ပြေလာအသက်တော်အတ္တတာမှာမဟုတ်ရင်တော့ဒီနေ့ဖျားဘုံအရန်ထင်ရှားစီခြင်းနဲ့ဆိုရင်လည်းထင်ရှားလာမှာမဟုတ်เนาะဒါကြောင့်ကျမတို့ကိုယ်တိုင်အသက်တော်အတ္တတာအသက်တော်သဘီရေဘူးအရင်ဖြစ်ဖ
theme, Payaya bone at the Gokanago Pisonzime. Hallelujah. That's how tomorrow dinate. Tomorrow Korain, no knitted the Miaji Yalabi, tomorrow Korain, a tito, a tatarema, machinle busso ye. Boo tip, my pibusso ye, tomorrow, a tatarema, piari, mute pulomia. Tingo, a tangy granny, dee, tay you down, tatamate tingo, pissy chin at Payama ho. A tito yarigo, miram, lope chin at Piapi. Tinkura and tip him up as a vee, put him up as a vee, a tickle long tail yama, pipare. No, that's all. Pay up your editing, I wrote that tarama, papillo miaulale, mutide, chamaru lugene. Papillo miaulale, so in Tinkura, a tedo, a tatarama, machine, lupit. Dibons are making a grad, digin diamond on him, a young lady who saw a young gum you banner. No, did it count at chinsu in or Gaumar, and Magone at chinsu in or chamaru dine, payas, ganama town at yari, payago. Namatinia, Mamatari, Yai, Piazza Gago, tomorrow to get a tamashin at Yari, Eddie at that tari, tomorrow gomu you bene, takelaya. Payada get bone to in at that tau, tomorrow toya. No, so Eddie at that tau, yaw de kama, payaya bone lo, gong to yero ha, tin at that tari, matin shala bupit. Babylon pia, tipubim, the cardali tomorrow, dilo, go pitching at Yari, mapilaga, kanzayar, a young old chiquayar. Mamare, no old kulong of pepiro, a tipian log de suraga, no dine. Kanzaya bare, chiquaya bare. No, Babirole, Eddie Yaku, Pia Mabe, a tillolo yama, Moluba. That's on Piacanyare. Erokoye, a swan tati, nyantati, and a loose on Hare, ya Piacanyare, Suraro. Oh, Ibali, who babby so mabaduma, and a long tana, mamo. A young Kanzayare, chiquayare. No, Eddie Boategani, Payaga tingo, a tito, a tata, Payano cobato, Namatinia, my tare. A tatama, the intention at Kajama, Dini. Sabi teleten tatarema piaga, pina in la rapide, tu ye boom at the ye role, ting at tatarema pisonsi mapide. No, that's not Lucuranga, a tipibulu rapide. So now to cook yoma oada sama, papio tale sui. Tino di loki pondrango masanjani, kaumia doya, knit the pueroya, sonny no yadi, ropiari, luro, shiro yadi. A bay ya pitigo, then I meet young sing along or a tipian sing Pondran piang le chin no yau chalo. Tomorrow, tomorrow, you sing along, can you chadu, a tipian sing yame, below bien simile. Tomorrow, a terema, can you tare a yari go tomorrow, no eddy yari, tet, payan, no copado, tema bobi, can you? I know what tomorrow can you tare, no dilumio lumenga, dilumio
အမြင်နာစိတ်ကူးရင်ထားတဲ့ခံယူထားတဲ့အရာဒီအแทမှာဖះနှုတ်ကပတ်တော်ကိုကျမတို့ထဲ့မယ်ဆိုရင်ဒီနေ့အဲ့ဒီအရာတွေကိုအစ်စ်ပြင်ဆင်မယ်ဆိုရင်ဒီဖះတခင်ကကောင်းမြတ်တဲ့အရာနစ်တက်ဖွယ်တော့အရာစုံလင်တော့အရာတင့်တက်တာထဲမှာရောက်ရှိဖို့အတွက်ဖះတခင်တာဝန်ယူတာဖြစ်တယ်အဲ့ဒီအရာတွေရောက်ရှိလာဖို့အဲ့ဒီအရာတွေကဘလို့အရာမျိုးလဲဆိုတာတင်နိုင်ဖို့အတွက်တင်ကအရင်အဆုံးတင်ကိုယ်တိုင်အစ်စ်နှလုံးသားကိုအစ်စ်ပြုတ်ပြင်มาရမှာဖြစ်တယ်နော်ဆိုတော့နောက်ကျမ်းစာတစ်ခုထဲမှာဘာပြောထားလဲဆိုရင်ရေစကြည်လအနာဂတိကြံခန်းကြီး7အငယ်9မှာအရှင်ထာဝရဖျားမိန်တော်မူဒီကသူတို့ကိုဖြန့်ကျဲတော်လူအမျိုးမျိုးနေရာအတိုင်းတိုင်းပြီးတော့မှငါသိမ့်ယူ၍စုဝေးစီပြီလေဣတေလပြီကိုပေးမီသူတို့ဒီထိုပြီတော့ရောက်၍ဆက်ဆုပ်ယွန်ရှာဖွယ်တော့အမှုအရာရှိသမျှတို့ကိုပယ်ရှားကြလိမ့်မည်နောက်ဆက်ဖက်မယ်ဆိုရင်အငယ်16မှာငါဒီလဲညီညွတ်သောစိတ်နှလုံးနဲ့အတ္တတော်တဘောကိုတွင်းပေးမီသူတို့ကိုကိုခန္ဓာထဲကကြောက်နှလုံးကိုနှုတ်ရအသားနှလုံးကိုပေးသောကြောင့်တော့ဖះကသူတို့ကိုဖြန့်ကျဲထားတဲ့အမျိုးမျိုးသောနေရာကနေပြီးတော့တော့ဖះကဘာပြောလဲဆိုတိုင်းအပြီပြီးတော့မှငါသိမ့်ယူစေ၍စုဝေးစေပြီးလေဣတိလအပြီကိုပေးဒီနေ့အဲ့ဒါဘာကိုပြောချင်လဲဆိုရင်ဒီနေ့တင်ရှိတဲ့အရက်ကနေတင်လောကထဲမှာကျင်လည်တဲ့အမျိုးမျိုးသောအရက်ကနေပြီးတော့ဖះကသူ့ရဲ့မျက်မှောက်တော်ကိုအရင်ဆုံးဆွဲခေါ်သူရဲ့မျက်မှောက်တော်ကိုတင်ရောက်လာပြီဆိုရင်เนาะဆိုတော့တင်းရဲ့အတ္တာမှာဘာလို့ရမလဲဆိုသူတို့ဒီထိုပြီတို့ရောက်၍မျက်မှောက်တော်ထဲမှာဖះမျက်မှောက်တော်ထဲမှာရောက်ရင်ဖះเนาะပေးထားတဲ့ပြီဖះမျက်မှောက်တော်ထဲမှာရောက်ရင်ဘာလို့ရမလဲဆိုကို့အတ္တာထဲနေဆက်ဆုပ်ယွန်ရှာဖွယ်တော့အမှုအရာရှိသမျှတို့ကိုပယ်ရှားကြလိမ့်ကျမတို့အတ္တာထဲမှာဆက်ဆုပ်ယွန်ရှာဖွယ်တော့အရာတွေကိုကျမတို့ပယ်ရှားဖို့လိုတယ်ဖះမကြိုက်တဲ့အရာအားလုံးကိုပယ်ဖို့လိုတယ်ကျမတို့အဲ့ဒါကအတ္တာအစ်စ်ဖြစ်တယ်လောကနဲ့ဆိုင်တဲ့နှလုံးသားတွေအသွေးခေါ်အကြံစီတွေကျမတို့နော်တကယ်ကျမတို့ကိုလုတ်ချင်တဲ့အရာတွေကိုဖြစ်ချင်တဲ့အရာတွေအားလုံးကိုကျမတို့ကဖယ်ရှားရမယ်အဲ့ဒါအတ္တတာအစ်စ်ဖြစ်တယ်အဲ့ဒါတွေမဖယ်ရှားသူရဲ့သင်ဟာအစ်စ်မဖြစ်နိုင်နော်အဲ့ဒါတွေကိုဖယ်ရှားပြီးရင်တဲ့ဖယားကဘာလို့မလဲဆိုငါဒီလဲညီညွတ်သောစိတ်နှလုံးနဲ့အစ်စ်သောသဘောကိုတွင်းပေးမိညီညွတ်သောစိတ်နှလုံးနဲ့အစ်စ်သောသဘောအဲ့ဒါကဘာကိုပြောချင်လဲဆိုတော့ကင်ဂျင်းဗာရှင်မှာ new spirit เนาะကျမတို့အသက်တာထဲမှာဖခင်ကတွင်းပေးမယ်တဲ့သူတို့ကိုခံလာတဲ့ကြောက်နှလုံးကိုနှုတ်ရအသားနှလုံးကိုပေးမယ်ဒီနေ့ကျမတို့အသက်တာထဲမှာတချို့အရာတွေအနှုတ်ခံရရင်အရန်ခံစားပြီးပဲအချိန်မကုန်ပါနဲ့ဖခင်တခင်နှုတ်လိုက်တယ်လို့ခံယူပါเนาะအသားကြောက်နှလုံးကိုနှုတ်မယ်အသားနှလုံးကိုထည့်ပေးမယ်เนาะဘာဖြစ်လို့လဲလန်းဆန်းချင်းဒီနေ့အသားနှလုံးဖျားတခင်ကတင့်ရဲ့အသက်တာထဲမှာအသားနှလုံးသားဆိုတာကြောက်နှလုံးသားဆိုတာဘာမှစီးစင်းမှုမရှိဘူးဒါဆိုဒါပဲအခိုင်အမာခံယူသားတာငါဘယ်တော့မှမပြောင်းဘူးအသက်သေးခြင်းသေးမယ်ငါဘယ်တော့မှမပြောင်းဘူးဆိုတော့ခိုင်မာတဲ့အရာအားလုံးကိုဆန္ဒကိုဖြစ်ချင်တဲ့အရာခိုင်မာတဲ့အရာအားလုံးကိုဖျားတခင်ကနှုတ်မယ်နှုတ်ပလိုက်မယ်တင့်အသက်တာထဲမှာမရှိအောင်လုပ်ပလိုက်ငါလုံမယ်ငါစူးစမ်းမယ်ငါဒါဘယ်တော့မှမပြောင်းဘူးလို့တင်ပြောထားခဲ့တဲ့အရာတွေကိုဘုရားကနှုတ်ပြစ်မယ်။ဒါကြောင့်တင့်တက်တာတဲ့တချို့လူတွေတင်ချစ်ရတဲ့လူတွေတင်အယမ်းစွဲလန်းတဲ့အရာတွေတင်တန်ဖိုးထားရတဲ့အလုပ်တွေနဲ့တင်တန်ဖိုးထားရတဲ့လောကအရာတွေနှုတ်လိုက်တဲ့အခါမှာနော်အဲ့ဒါနဲ့ပဲခံစားပြီးအချိန်မကုန်ပါနဲ့လို့အားပေးခြင်းနဲ့အဲ့ဒါကဘာအတွက်လဲဆိုရင်ဘုရားကတင့်ကိုအသားနှလုံးသားထည့်ပေးဖို့အတွက်ဖြစ်တယ်။အသားနှလုံးသားဆိုတာအများအားစီးစစ်နေတယ်။နော်အများအားသွေးလည်ပတ်မှုကောင်းစီပြီးတော့စီးစစ်နေတဲ့နှလုံးအဲ့ဒီအရာကိုတင့်ကိုထည့်ပေးမယ်ဖះရဲ့နှုတ်ကပတ်တော်တင့်အဲထဲမှရောက်လာမယ်တင့်အဲထဲကနေလူတွေကိုပြန်စီးဆင်းသွားမယ်နော်နှလုံးဆိုတာသွေးတွေကိုနော်စီးဆင်းစေတဲ့နေရာဖြစ်တယ်နော်အဲ့ဒီနေရာကဆိုတော့ဒါကြောင့်ဒီအရာကိုဖះကဘာလို့ဘလို့ပြောလဲဆိုကျမတို့အတ္တာထဲမှာတချို့အရာတွေအနှုတ်ခံရရင်အဲ့ဒါကကျမတို့အတ္တာအတွက်မကောင်းတဲ့အရာဖြစ်တယ်ဒါကြောင့်အရာညီခံစားပြီးပဲကျမတို့အချိန်မကုန်ပဲနဲ့ဒီနေ့ဖះတခင်နှုတ်တာဖြစ်တယ်ဆိုတော့ဖះရခင်တင့်ကိုအကောင်းဆုံးတော့အရာတွေတင့်တက်တာထဲမှာထည့်ပေးဖို့အတွက်ဖြစ်တယ်။တင်ဒီနေ့တင်ကြိုက်တဲ့အရာတွေတင်လုံချင်တဲ့အရာတွေအဲ့ဒါတွေကိုဖះကအရင်နှုတ်မယ်ပြီးရင်အသားနှလုံးသားကိုထည့်ပေးမယ်။ရေစကြည်လအနာဂတိကြံခန်းကြီး78အငယ်37မှာပါတယ်။တင်တို့ဒီပြုသမျှတော့လွန်ကျိုးခြင်းအမှုတို့ကိုစွန့်ပစ်၍အတ္တတော်နှလုံးအတ္တတော်စိတ်တဘောကိုပြင်ဆင်ကြလော့။အိုဣတေလမျိုးတင်တို့ဒီအဘဲကြောင့်အသေးတက်ချင်းကိုခံလို့တနည်းဒီမှာပြောထားတော့နည်းနည်းတော့ကြမ်းတယ်နော်ဖះကဘာဖြစ်လို့အသေးတက်ချင်းခံဟာကိုလွန်ကျူးခြင်းအမှုတို့ကိုကိုပြုတ်သမျှတော့လွန်ကျူးခြင်းအမှုတို့ကိုစွန့်ပြစ်၍ဆိုတော့ကျမတို့ဒီနေ့ငါဖြစ်ချင်တာ
nga lou me nga sait ku nga lou chin na nga lou me nga lou nai na nga lou me so de nga so de a ya ko number 1 tha de a ya ri ko phaya ga swun pit khai ne atit do nalon atit do sait tabo ko pyin sin ma de a di a ya ko swun pit pi lo phaya ba pyo ma le phaya pyo la de a ya di kne ya sa bi nga atat ta de ma kaung the pho me so de a ya ko atit do atat ta lo kho de ဒီနေ့တချို့အရာကကိုဆုံးရှုံးသွားတဲ့အရာเนาะအကျွေးတင်သွားတဲ့အရာကိုမလုံနိုင်ခဲ့တဲ့အရာကိုစဉ်းစားပြီးတော့မအောင်မြင်တဲ့အရာတွေကိုပဲတွေးပြီးဘဝမှာအချိန်ကုန်နေတယ်ငါအဲ့ဒါပဲပြန်လုံမယ်ငါမအောင်မြင်ငါအဲ့ဒါပဲပြန်လုံမယ်ငါဒီလိုပဲငါပြန်လုံမယ်ဆိုပြီးတော့တစ်ချိန်လုံးဖြစ်နေရင်တော့ဒုက္ခရောက်ပြီးရောက်မှာအဲ့တော့ဒီမှာပြောထားတာဖခင်ပြောထားတာကျမ်းနာအိုပြင်ဆင်ကြလို့အိုဤဒီလာမျိုးတင်တို့ဒီအဘဲကြောင့်အသေးသက်ချင်းကိုခံလို့တည်းလူတွေကလေအသေးခံပြီးတော့ကိုလှုပ်ချင်တာကိုလှုပ်ကြတယ်နော်ဖះစကားကိုနားမထောင်ဘူးဟာအိမ်ထောင်ဘက်ငါယူချင်တာငါယူမယ်ငါကြိုက်တာငါယူမယ်ဖះစကားဘာပြောထားလဲစိတ်မဝင်စားအောင်နော်တချို့ကတိတယ်ဒါမဲ့စိတ်မဝင်စားအောင်တိတယ်ဒါမဲ့အဲ့ဒီအရာကိုကို့ဘဝမှာအသက်ရှင်ဖို့စိတ်မဝင်စားအောင်ဆိုတော့အသေးခံပြီးတော့ကိုစိတ်ကြိုက်လုပ်ချင်ကြတာအဲ့တော့ဘာကြောင့်မလို့မင်းတို့ကအသေးခံမလဲတဲ့တဘောကတော့ဖះကိုစိတ်ကြိုက်အတိုင်းသက်ရှင်တော့တည်ခြင်းနဲ့နီးတာပေါ့နော်ပေါ်နီးတာပေါ့ဖះအလိုတော်တိုင်းအကျံစီတိုင်းအသက်ရှင်တော့ကျမတို့ကဒီနေ့ဖះအကျံစီထဲမှာကျမတို့အသက်တာကုန်ဆုံးရမှာဖြစ်เนาะဆိုတော့ဒီအရာကိုပြောချင်တာကဘာလဲဆိုရင်အသက်တော်နှလုံးဆိုတာအဲ့ဒီမှာကျမတို့ King James Version မှာ New Spirit ခဏပြောတဲ့အတိုင်းပဲအဲ့ဒါပဲပြောကျမတို့အသက်တာမှာအသက်တော်အရာအသက်တော်နှလုံးအသက်တော်ကျမတို့ရဲ့အဲအသက်တာထဲမှာနော်တန်ရှင်တော်ဝိညာဉ်တော်အတ္တတော်အရာတွေတွန်းလောင်းပေးဖို့ဆိုတာကဒီနေ့ကျမတို့ဖြစ်ချင်တာကျမတို့လုပ်ချင်တာနော်တင်းတို့ဒီပြုသမျှတော့လွန်ကျူးခြင်းအမှုတို့ဒီနေ့ကျမတို့လုတ်ဆောင်ခဲ့တဲ့အရာကျမတို့နော်ဖြစ်ချင်တဲ့ကျမတို့ရဲ့ဇာတိစိတ်ကိုကျမတို့ကဘာလို့လဲစွန့်ပစ်ခြင်းဟာအတ္တတော်အတ္တတာထဲမှာအသက်ရှင်ခြင်းဖြစ်တယ်နော်အတ္တတော်နှလုံးအတ္တတော်စိတ်တော်ကိုပြင်ဆင်ရမယ်အတ္တတော်စိတ်တော်ကဘာကိုပြောရလဲဖျားစကားပဲနားထောင်တော့မယ်ဖျားမပြောရင်မလုပ်ဘူးဖျားပြောမှလုပ်မယ်ဆိုရဲအရာဖြစ်တယ်ဖះကိုပဲဦးစားပေးမယ်ငါအောင်မြင်ရင်လည်းဖះပဲငါကြွယ်ဝရင်လည်းဖះပဲငါချမ်းသာရင်လည်းဖះပဲအရာအားလုံးဖះအတွက်ပဲလို့တင်အဲ့လိုအတ္တသောနှလုံးသားနဲ့တင်စဉ်းစားတဲ့အရာကတကယ်တင်အတ္တသားထဲမှာအံ့ဩဖွယ်ဖះကကောင်းချီးပေးမယ်ဆိုတဲ့အရာကိုကျွန်တော်မြင်တွေ့ရတာဖြစ်တယ်အတ္တသောအရာကိုပေးမယ်ဆိုတာကျွန်တော်မြင်တွေ့ရတာဖြစ်တယ်ဆိုတော့နောက်တစ်ခုcorrent to ora sa batma song khan ji nga ange khune ma tin no di tase me phit di ni anyi atit do mong sain phit mi chang how no tase ko tout tin pe shin ja lo a chang mu ga crypto di hu do nga ro pat takha to de nge di nga ro apu pu zo ya phit i tin atat ta de ma tase me phit de atwa chang mu lo no tase me so ra ga ko ko alaga ni alaga ho blo pyo ma le phang pwa pi lo ko ye atat ta de ma ba ma a tong ma ya de a ya myo mo hoh be ne တဆေးမဲ့မုံစိမ်အတစ်တော်မုံစိမ်ဖြစ်မိကြောင်းတဲ့ဟောင်းတော်တဆေးကိုပယ်ရှင်းကြလို့တဲ့ဟောင်းတော်တဆေးကိုကျမတို့ပယ်ရှင်းရမယ်တဆေးဆိုတာဘာကိုပြောတာလဲအဲ့ဒါတော့ခဏပြောရဲရှင်မတဲခန်းကြီး16အငယ်6နောက်အငယ်17ဆနစ်နော်အဲ့ဒီမှာယေရှုကလည်းပါရိရှဲနဲ့ဇာတုကဲတို့တဆေးကိုတတိနဲ့ကျင်းဆောင်ကြလို့ဟုမိန်တော်မူအဲ့တော့ပါရိရှဲနေဇာတုကဲတို့တဆေးကိုကျင်းဆောင်ကြဟုသောစကားကိုငါပြောသည်တွင်မုံကိုအမတ်ပြု၍ငါမပြောသည်ကိုသင်တို့သည်နားမလည်ပဲအဘယ်သို့နေကြသနည်းဟုမိန်တော်မူ၏ထိုအခါတပည့်တော်သည်မုံ၏တဆေးကိုကျင်းဆောင်ကြဟုမိန်တော်မမူပါရိရှဲနေဇာတုကဲတို့ဩဝါဒကိုကျင်းဆောင်ကြဟုမိန်တော်မူသည်ကိုနားလည်ကြသည်တဆေးဆိုတာဘာကိုပြောတာလဲတမန်တရားမဟုတ်ဘဲနဲ့ပါရိရှဲနေဇာတုကဲဆိုတာစံတတ်တယ်ပါနော်ဒီချမ်းတတ်ဒီချမ်းစာကိုဟလာအစနေအဆုံးအလဲရနေဘဲအထိပါအကုံရတဲ့လူတွေဘဲမှာဘဲရဘဲနိုင်ပြီးမေးမေးအကုံရတဲ့အဖွက်တွေဆိုတော့အဲ့ဒီပါရိရှဲနဲ့ဇာတုကဲရဲ့တဆေးပါရိရှဲနဲ့ဇာတုကဲတွေကပြောတဲ့နော်ဩဝါဒတွေသူတို့ပြောတဲ့တနည်းအားဖြင့်ပါရိရှဲနဲ့ဇာတုကဲဆိုတာတန်ရှင်တော်ဝိညာဉ်တော်နဲ့အသက်မရှင်ဘူးယေရှုကိုလက်မခံဘူးဖခင်ပြောတဲ့အရာကိုသူတို့လက်မခံချမ်းစာကိုတော့အလွတ်မရအောင်လာရတယ်ဖះပြောတဲ့အတိုင်းအသက်မရှင်တဲ့အမှုတော်ဆောင်နေเนาะဖះပြောတဲ့အတိုင်းအသက်မရှင်ဘူးဝိညာဉ်တော်ကိုလက်မခံတဲ့အမှုတော်ဆောင်နေเนาะနောက်ဆုံးဖះရဲ့သားတော်တော်လက်မခံတဲ့အဖွက်တွေเนาะဆိုတော့ဖះရဲ့သားတော်ကိုလည်းနားမလဲဘူးဒီလိုလူတွေရဲ့ပြောစကားကိုနားမထောင်နဲ့ကျမတို့ဒီနေ့ဘလို့အသက်တာထဲမှာအသက်ရှင်ခြင်းလဲ
ဟာငါတို့ကတော့ EC ပဲ EC EC ပဲနေပြီးဘာမှစိတ်ဝင်စားဝိညာဉ်တော်တွေဘာတွေလာမပြောနဲ့နော်အဲငါတို့ကငါတို့အဲခံယူတဲ့ဟာပဲငါတို့မှန်တယ်လို့ထင်ပြီးတော့သင်အသက်ရှင်ခြင်းလားအဲ့လိုဆိုရင်တော့တန်ရှင်တော်ဝိညာဉ်တော်တွာလာတဲ့လူတွေရဲ့နှုတ်ကပတ်တော်ကိုနားမထောင်နဲ့နော်အလကားအမုန်းပွားတယ်နားမထောင်နဲ့ဖွင့်လဲမဖွင့်ကြည့်နဲ့ကြော်သွားလိုက်နော်နားလဲမထောင်နဲ့ကြော်သွားလိုက်အခုခေတ်ကနားထောင်တော့မထောင်တော့ရအဲ့ဒီဖះချောင်းလဲမတက်နဲ့အားပီးခြင်းနဲ့နော်ငါတို့ကအီအီစီစီပဲနေတာကြိုက်တယ်ဝိညာဉ်တော်တွေဘာတွေလာမပြောနဲ့ငါတို့လက်မခံနိုင်ဘူးဆိုရင်နားမထောင်နဲ့အေးဝိညာဉ်တော်နဲ့တွားခြင်းနဲ့အစ်စ်တော်စပြည့်ရေဆိုတာတန်ရှင်တော်ဝိညာဉ်တော်ကိုပုံဆောင်တယ်တန်ရှင်တော်ဝိညာဉ်တော်နဲ့တွားခြင်းနဲ့ဒီနေ့ဖះသခင်ဖွင့်ပြတဲ့တန်အသက်တာထဲမှာအသက်ရှင်ခြင်းနဲ့ဖះရှိကနေအစ်စ်တော်အသက်အရာတွေလိုချင်နေဆိုရင်တော့တန်ရှင်တော်ဝိညာဉ်တော်နဲ့သွားမရတပည့်တော်တွေအရင်တော့ကတန်ငါတဲ့ဘုရားအရင်တော့ကယေရှုနဲ့သွားလာတဲ့ဘုရားနဲ့မတူတော့ပဲနောက်တစ်ယောက်ဖြစ်သွားတာတန်ရှင်တော်ဝိညာဉ်တော်ကြောင့်ဖြစ်တယ်အဲ့လိုတန်ရှင်တော်ဝိညာဉ်တော်နဲ့သွားလာတဲ့အတ္တတာကိုလိုချင်နေဆိုရင်တော့အေးဝိညာဉ်တော်ကိုလက်မခံတဲ့လူတွေကနှုတ်ကပတ်တော်နားမထောင်နိုင်ရှင်းရှင်းမဲ့အဲ့ဒါကနော်အကုန်လုံးဟာနားထောင်ပြီးအကုန်လုံးဟာရောကြီးရောရာဖြစ်နေတင့်ဘုရားကအလကားနဲ့ပွားပြီးတော့ဘာမှအကျိုးမရှိတဲ့လူပဲဖြစ်လာဖះကအဲ့လိုတဆင်းနဲ့ပွားနေတာမလို့ချင်းတဆင်းမဲ့မုံအသက်တော်မုံစိမ့်ပဲဖြစ်စီချင်တယ်တင့်ကိုဆိုတော့ဒါကြောင့်မလို့ကျမတို့ဒီနေ့ပါရီရှက်ဇာတုကဲတွေဝိညာဉ်တော်ကိုလက်မခံဘူးနောက်ဆိုယေရှုလက်မခံဘူးစံစာတော့အကုန်လွတ်ရတယ်စံစာတော့သူတို့လောက်တော်တာသူတို့ပဲသူတို့ထက်တော်တာဘယ်သူမှမရှိတော့တော့စံစာတော့အတကုံပြောနိုင်တယ်ဒါပေမဲ့ဝိညာဉ်တော်လက်မခံဘူးဝိညာဉ်တော်နဲ့တွာလာလှုပ်ရှားတဲ့လူတွေကိုမကောင်းပြောမကောင်းမြင်တယ်ကျမပြောပြချင်တယ်တဲ့အဲ့လိုလက်မခံမဲ့တွားခြင်းနဲ့ဆိုအဲ့ဒီလူတွေရဲ့နှုတ်ကပတ်တော်ပဲနားထောင်ပါဝိညာဉ်တော်နဲ့တွားတဲ့လူတွေရဲ့နှုတ်ကပတ်တော်နားမထောင်နဲ့နားထောင်ပြီးလဲတင်နားမလဲပဲနဲ့မကောင်းလျှောက်ပြောနေဝိညာဉ်တော်ပြစ်မှားမိမကောင်းဘူးနော်ဒါကြောင့်မလို့ကြော်သွားပါဝိညာဉ်တော်နဲ့တွားခြင်းနဲ့ဆိုရင်တော့ဝိညာဉ်တော်နဲ့ပြည့်ဝတဲ့ဗိတ်သိက်ချင်းရှိတဲ့လူတွေရဲ့နှုတ်ကပတ်တော်ပဲနားထောင်ပါကျန်တဲ့လူတွေရဲ့နှုတ်ကပတ်တော်တွေနားမထောင်ပါနဲ့နော်ဘာဖြစ်လို့လဲယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်တင်ကြားတဲ့အရာတန့်ရှင်းတင်ကိုယ်တိုင်တန့်ရှင်းတဲ့ယုံကြည်ခြင်းနဲ့အသက်ရှင်ရနော်ဒါကြောင့်တင်ဘဲအရာကိုကြားခြင်းလဲအဲ့ဒီအရာပဲနားထောင်ပါတခြားဟာနားမထောင်နဲ့မယောနဲ့ဖះကယောတာမကြက်အဲ့တဆေးတွေကိုတင်အသက်တာထဲမှာအဝင်မခံနဲ့ဝိညာဉ်တော်နဲ့တွားတာမကြက်ရင်ဝိညာဉ်တော်နဲ့တွားတဲ့လူတွေဟောတဲ့တရားနားမထောင်နဲ့ဝိညာဉ်တော်နဲ့တွားတာကိုနှစ်သက်တဲ့အဲ့ဒီတိုင်းဘဝမှာဖြစ်ချင်နေဆိုရင်တော့ဝိညာဉ်တော်လက်မခံတဲ့သူတွေရဲ့နှုတ်ကပတ်တော်ကိုနားမထောင်နဲ့အဲ့ဒါရှင်းရှင်းလေးပဲနော်ဒါကြောင့်မို့လို့ဒီနေ့ကိုဘယ်အသက်တာနဲ့တွားမလဲအဲ့ဒါရွေးဖို့ပဲလိုတယ်ရွေးပြီးနားထောင်ပါနော်တင့်ရဲ့အသက်တာထဲမှာဆိုတော့ဒါကြောင့်ဆာလံကျမ်း104ငယ်30မှာဗာပြောထားလဲဆိုရင်တဖန်ဝိညာဉ်တော်ကိုလွတ်၍သူတို့ကိုဖန်ဆင်းတော်မူသည်ဖြင့်မြေကြီးမျက်နှာကိုအသစ်ပြုတ်ပြင်တော်မူ၏ဒီနေ့ဖန်ဆင်းခြင်းအသစ်ဖန်ဆင်းခြင်းဆိုတာတန်ရှင်တော်ဝိညာဉ်တော်၌ပဲရှိတန်ရှင်တော်ဝိညာဉ်တော်၌ပဲအဲ့တော့အရင်ဆုံးကဘာကိုမဖန်ဆင်းခင်တော့ကလေဝိညာဉ်တော်အရင်ဆုံးကဘာကိုရောက်လာတာဖြစ်တယ်နော်တန်ရှင်တော်ဝိညာဉ်တော်ဟာရေမျက်နှာပြင်ပေါ်မှာချိန်ဝတ်တယ်လို့ပြောတယ်။ကဘာကိုဖန်ဆင်းဖို့ဝိညာဉ်တော်ကနေအရင်စတာဖြစ်တယ်။အသစ်ဖန်ဆင်းဖို့အတွက်ဒီနေ့တင့်အသက်တာအသစ်တော်အသက်တာမှာတင့်ကျင်လေခြင်းနဲ့ဆိုရင်နံပါတ်ခုနကကျမပြောတယ်ဖျားနှုတ်ကပတ်တော်ပဲနံပါတ်1နေရာမှာထားမယ်လို့တင်စဉ်းစားမယ်။နော်ဘာရပဲတင့်အကြံစီတင့်ရဲ့နော်လှုပ်ဆောင်နိုင်ခြင်းမှာအသက်မရှင်တော့ဘူး။နှုတ်ကပတ်တော်နံပါတ်1နေရာမှာထားလိုက်။နောက်တစ်ခေါက်နောက်တစ်ခုကဘာလဲဆိုအသက်တော်အရာကိုတကယ်ပဲလက်တွေ့လှုပ်ဆောင်ပြီးမှတန်ရှင်တော်ဝိညာဉ်တော်ဖျားဖြစ်တယ်။ဒါမှချမ်းစာထဲမှာပြောထားတယ်ဝိညာဉ်တော်ကိုလွတ်ပြီးတော့ဘာလုပ်မလဲဆိုရင်သူတို့ကိုဖန်ဆင်းတော်မူမြေကြီးမျက်နာကိုအသက်ပြုတ်ပြင်တော်မူဖျားကအသက်လွတ်မယ်ဆိုတိုင်းဝိညာဉ်တော်ကိုပဲလွတ်တယ်။ဒါကြောင့်တင့်အသက်တာထဲမှာအသက်ဖြစ်ခြင်းနဲ့ဆိုတန်ရှင်တော်ဝိညာဉ်တော်နဲ့မှရတန်ရှင်တော်ဝိညာဉ်တော်ပြုတ်ပြင်ပေးမှပဲတင့်အသက်အသက်တော်အသက်တာဖြစ်လာ။ကိုယ့်ကိုလှုပ်လို့မရကိုယ့်ကိုလှုပ်လို့မရတန်ရှင်တော်ဝိညာဉ်တော်ကပဲဖြစ်စီမှာဖြစ်ဖះကအစ်စ်တော်အရာလုပ်မယ်ဆိုတိုင်းမြေကြီးကိုအစ်စ်တော်အရာလုပ်ချင်လူကိုတပည့်တော်တွေကိုအတုံးရတဲ့သူနော်တငါတဲ့အခွန်ခံအဲ့ဒီဘဝမဟုတ်ဘူးဖះရဲ့တကိုးနဲ့တွားမဲ့လူတွေကိုဘာအရင်လွတ်လဲတန်ရှင်တော်ဝိညာဉ်တော်အရင်လွတ်ပေးတယ်အဲ့ဒါပြီးမှတို့အမှုတော်ဆောင်တယ်အစ်စ်တော်အသက်တာနဲ့အမှုတော်ဆောင်တယ်အဲ့လိုပဲကျမတို့အသက်တာထဲမှာလဲတန်ရှင်တော်ဝိညာဉ်တော်ကိုတင်လက်ခံပြီးအသက်ရှင်ဖို့လိုတယ်တန်ရှင်တော်ဝိညာဉ်တော်တင့်အသက်တာထဲရောက်လာတင့်အသက်တာအသစ်ဖြစ်သွားမယ်။ဒါကြောင့်တန်ရှင်တော်ဝိညာဉ်တော်လက်မခံတဲ့နှုတ်ကပတ်တော်တွေနားမထောင်နဲ့။တန်ရှင်တော်ဝိညာဉ်တော်နဲ့တွားတဲ့နှုတ်ကပတ်တော်တွေများများနားထောင်ပါ။နော်ဆိုတော့ဖះကအလုံးလုံးအဲ့လိုပဲလုပ်တယ်။ဖះဘလို့အသစ်တော်အရာတွေကိုလုပ်လဲ။ဒီနေ့လေ့လာနေတာအဲ့ဒီခေါင်းစဉ်မှာဖြစ်တယ်။နံပါတ်1အသစ်တော်လူဖြစ်ရမယ်တင့်အသစ်တော်အသက်တာအသစ်တော်အသက်တာထဲမှာရှင်ကျင်တဲ့နှလုံးသားရှိရမယ်။အဟောင်းကိုလေလုတ်ပြီးဆုံးရှုံးခဲ့တဲ့မြတ်အဟောင်းကိုပဲပြန်လုတ်မယ်ဆိုတဲ့အရာမျိုး
မရှိဖို့အရေးကြီးရယ်နော်ဆိုတော့အကြောင်းနောက်တစ်ခုကိုကျမနောက်ဘက်တော့ဖတ်ချင်တယ်ဟောရှိနာဂတိဂျန်ခန်းကြီး14အငယ်9ကနေ9မှာပါတယ်ဟောရှိနာဂတိဂျန်ခန်းကြီး14အငယ်9ကနေ9မှာငါဒီတဲ့နင်းကဲ့သို့ဣတီလအပေါ်မှာနေမီသူဒီနင်းပွင့်ကဲ့သို့ပွင့်လိမ့်မီလေဗနုံတော့ကဲ့သို့အမြင့်ဆွဲလိမ့်မီအညွန့်တို့ဒီပြန့်ပွား၍တန်လွင်ပင်ကဲ့သို့အတရေတင့်တယ်လိမ့်မီလေဗနုံတော့ကဲ့သို့မွေးချိုင်လိမ့်မီထိုအပင်အရေးအောက်၌နေတော့သူတို့ဒီအသစ်ပြုတ်ပြင်းချင်းရှိစပါးကိုပြုစုကြလိမ့်မီဇပစ်နွယ်ပင်ကဲ့သို့တိုးပွား၍လေဗနုံဇပစ်ရေကဲ့သို့ကြော်စောကြလိမ့်မီဆိုတော့ငါဒီနင်းကဲ့သို့ဣတီလအပေါ်မှာနေမီလို့ပြောတာဖယားကပြောတာသူ့ကိုသူပြောတာဆိုတော့သူကတဲ့လေဘနုံတော့ကဲတော့မွေးချိုင်မဲ့တန်လွင်ပင်ကဲတော့အတရေတင့်တယ်မဲ့အညွန့်တို့ဒီပြတ်ပွားမဲ့သူကတန်လွင်ပင်လည်းမဟုတ်လေဘနုံပင်လည်းမဟုတ်ဒါမဲ့အဲ့ဒီကဲတော့အပင်မျိုးအဲ့ဒီတန်လွင်ပင်ကဂုံအတရေလေဘနုံပင်ကနော်လေဘနုံတော့ကဲတော့အပင်နော်အဲ့လိုမျိုးအပင်နဲ့သူကပြည့်စုံတဲ့ကောင်းတဲ့အရာတွေနဲ့ပြည့်စုံတဲ့အပင်ဖြစ်မယ်ဖယားကသူ့ကိုသူအပင်အနေနဲ့နိုင်တယ်ထိုအပင်အရေးအောက်၌နေတော့သူတို့ဒီအသက်ပြုတ်ပြင်းချင်းရှိစပါးကိုပြုစုကြလိမ့်အသက်ပြုတ်ပြင်းချင်းခံရတဲ့သူတွေကတဲ့ဘာကိုပြုစုမစပါးကိုပြုစုကြလိမ့်ဇပစ်နွယ်ကင်ကဲ့သို့တိုးပွား၍အသက်တော့အသက်တာမှာကျင်လည်တဲ့လူတွေကလေတိုးပွားမယ်လေဘနုံဇပစ်ရေကဲ့သို့ကြော်စောမယ်နော်လေဘနုံရဲ့လေဘနုံအာရစ်ပင်ရဲ့အနံ့ကသူရှိတဲ့တောတစ်ခုလုံးကိုလွှမ်းမိုးတယ်အဲ့ဒီအနံ့ရရင်ဒီတော့ထဲမှာလေဗရုံအာရစ်ပင်ရှိတယ်ဆိုပြီးတော့လူတိုင်းသိတယ်အဲ့လိုပဲဇပစ်ပင်ကကြတော့အနံ့အဲ့လောက်တိတ်မရှိဘူးအနီးကပ်မှာပဲသူ့အနံ့ကိုရတာဆိုတော့ဇပစ်နွယ်ပင်ကဲ့သို့တိုးပွားရေလေဗရုံဇပစ်ရေကဲ့သို့ကြော်စောလိမ့်မယ်အနံ့အရသာရှိတဲ့ဇပစ်ရေလိုမျိုးတင့်အသက်သာကြော်စောမှာဖြစ်တယ်အနံ့ကိုဖုံးထားလို့မရကြောက်အသက်ပြုတ်ပြင်းချင်းခံရရင်တင့်ရဲ့အသက်သာပြုတ်စုချင်းခံရမယ်ပြီးရင်လေဗရုံဇပစ်ရေကဲ့သို့အရသာအနတ်နေနဲ့ကြော်စောမယ်လူတွေချီမှာလွမ်းမိုးမယ်ဆိုတော့အဲ့ဒီအရာကိုတင့်တက်တာထဲမှာခံစားရမယ်နော်ဆိုတော့အဲ့ဒါကိုပြောထားတယ်ဒါကြောင့်ကျမတို့ဒီနေ့ဖျားခင်နိယာမကိုကျမတို့သိဖို့လိုတယ်နောက်တစ်ခုကဘာပြောထားလဲဆိုရင်တုတ်တန်ချန်ခန်းကြီး၃အငယ်၉ကနေ၃၀မှာတင်ဒီကိုဥ္စာနဲ့အဦးတီတော့အတီးနန်ရှိသမျှတို့ကိုထာဝရဖျားပူဇော်လို့တို့ပြုတ်လင်တင်းရေးစပကြီးတို့ကြွယ်ဝရဲ့စပစ်တီးနေရတဇာတို့ကိုအတစ်တော်စပစ်ရေရှံလိမ့်ဆိုတော့ကိုဥ္စာတဲ့ကအဦးဒီတော့ကိုဥ္စာတင်ဒီကိုဥ္စာနဲ့အဦးဒီတော့အတိအနံကိုဥ္စာတော့ပြီးရင်အတိအဦးဒီတော့အတိအနံကျမတို့ရဲ့ပိုင်ဆိုင်တဲ့တခြားအရာတွေရောအဦးဒီရတဲ့အရာအလုံးကိုဘာလို့ရမလဲဆိုရင်ထာဝရဘုရားကိုပူဇော်ရမယ်အဦးဒီလည်းပေးဖို့လိုသလိုတခြားအရာတွေလည်းကျမတို့ပေးဖို့လိုတယ်နော်ဆေဖို့တဖို့ပူဇော်တကကျေးဇူးတော်ချီးမွမ်းခြင်းအလူငွေနော်အဲ့ဒါတွေတင်မကပဲမိဘမဲ့မုတ်ဆိုးမတွေကိုပေးကမ်းခြင်းနေဆိုတော့အဲ့ဒါကိုကျမတို့အသက်တာထဲမှာလှုပ်ဆောင်မယ်ဆိုရင်ဘာပြောလဲတင်ဤဇပကြီးတို့ကြွယ်ဝ၍ဇပစ်တီးနေရတဇာတို့ကိုအသစ်တော်ဇပစ်ရေရှံလိမ့်လူပဲအသစ်ဖြစ်ဖို့လိုတာမဟုတ်ဘူးကျမတို့ရဲ့ဥစ္စာတွေကျမတို့အဦးတီးတွေဖျားကိုပေးရအဲ့ဒီခါကျရင်တင်ရဲ့အသက်တာဇပကြီးတို့ကြွယ်ဝ၍ဇပစ်တီးနေရတဇာတို့ကိုအသစ်တော်ဇပစ်ရေရှံအသစ်တော်အရာတွေရောက်လာဘာလို့ရင်လဲတင့်ရဲ့ဥစ္စာပစ္စည်းတွေကနေပေးရမယ့်အရာဆေဖို့တဖို့ပူဇော်တကာကျေးဇူးတော်ချီးမွမ်းခြင်းခုနပြောအဲ့ဒါတွေပေးတယ်နောက်အဦးတီးကိုအတီးနံကိုဖျားကိုပူဇော်တယ်ဆိုရင်တင့်တက်တာထဲမှာကောင်းကြီးတွေကတင့်ရဲ့ဇပကြီးဟာကြွယ်ဝဇပကြီးအရင်တော့ကဇပကြီးတုံးတယ်အခုကတော့တင့်ရဲ့เนาะတကယ်ဆုဆောင်တဲ့အရာတွေကြွယ်ဝလာတချို့ကရွှေဆုတယ်တချို့ကမြေဆုတယ်တချို့ကဗန်ထဲမှာပတ်စံဆုတယ်အဲ့ဒီကြည်တွေကတိုးပွားလာเนาะယော့သွားမှာမဟုတ်မြေဆုတဲ့လူတွေမြေတိုးပွားလာမရွှေဆုတဲ့လူတွေရွှေတိုးပွားရွှေဆုချင်တဲ့လူတွေပတ်စံဘာနဲ့မှရှိရတဲ့ဘန်အကောင့်တွေမှာတိုးပွားလာဖခင်ကတိုးပွားဖို့ကောင်းချီးပေးမယ်เนาะနောက်ဘာပြောလဲဆိုစပစ်တီးနေရတဇာတို့ကိုအသက်တော်စပစ်ရေရှံလိမ့်เนาะစပစ်ရေထွက်ဖို့စပစ်တီးကိုနေရအဲ့ဒီမှာအသက်တော်စပစ်ရေတွေကရှံထွက်နေမှာเนาะရှံထွက်နေမှာဒီစပစ်တီးတွေပဲဒီမှာပဲနေတာဒါမဲ့ရှံထွက်လာမယ်ဘာဖြစ်ရင်လဲအစ်စ်တော်အရာတွေကတင့်ရအသက်တာထဲမှာရှံထွက်လာမယ်เนาะအဟောင်းပဲရှိနေတာမဟုတ်ဘူးဒီလောက်ကဒီလောက်ပဲရှိနေတာမဟုတ်เนาะဒီလောက်ကိုကြိတ်ရင်ဒီလောက်ပဲရမှာမဟုတ်เนาะဒီနေ့
နည်းနည်းပဲကြိတ်ပေးမယ်များများရှန်ထွက်လာမယ်တိုးပွားလာမယ်ဇပကြီးတွေကတိုးပွားလာမယ်เนาะတင်းရဲ့ပတ်စံအိတ်ထဲမှာတိုးပွားလာမယ်တင်းရဲ့ဘန်အကောင့်ထဲမှာတိုးပွားလာမယ်တင်းရဲ့ညီတွေတိုးပွားလာမယ်တင်းရဲ့ရွှေတွေတိုးပွားလာမယ်ဟာလေလုယာအဲ့ဒီကတိုးပွားလာမယ်ဇပစ်တီးနယ်တဲ့နေရာမှာလဲဒီဇပစ်တီးကိုပဲနယ်တာဒါမဲ့ဇပစ်ရဲ့အစ်စ်တွေကတင်းကဒီလောက်ပဲရလို့ဒီလောက်ပဲနယ်တာဒါမဲ့ဒီလောက်ပဲမဟုတ်အစ်စ်တွေကရှန်ထွက်လာမှာဟာလေလုယာနော်နည်းနည်းပဲမဟုတ်ရှန်ထွက်လာမယ်ဘာလို့ရင်လဲတင်းဥစ္စာရှိသည်များနဲ့အူးတီးကိုတင်ပူဇော်တင်းဥစ္စာထဲကဆယ်ဖို့တဖို့နော်အလုံးဝကောင်းစေအမျိုးမျိုးနဲ့တင်ပူဇော်တိုင်ဧဝံဂေလိတွေ့ပါဝင်နာရီနော်လူပုဂ္ဂိုလ်ကိုပါဝင်နာရီအောဖေယရှန်ထွက်တဲ့ကောင်းကြီးကိုရစီမှာဖြစ်တယ်ဖေရှားရနာဂတိကြံခန်းကြီး40အငယ်37မှာထာဝရဘုရားကိုမျော်လင့်တော်သူတို့မူကအားပြေးကြလိမ့်မည်ရွှေလင်းတကဲ့သို့မိမိတို့အတောင်ကိုအစ်စ်ပြုတ်ပြင်ကြလိမ့်မည်ပြေးတော်လဲမပင်ပန်ခီးသွားတော့ခါမမောရကြနောက်တစ်ခုတင့်ရဲ့အသက်တာထဲမှာရွှေလင်းသားကဲ့သို့မိမိတို့အတောင်ကိုအစ်ပြုတ်ပြင်ခြင်းခံရဖို့အတွက်ဖယားကိုမျောလင့်တတ်ရဖယားကိုမျောလင့်အမြဲတမ်းလူတွေကိုမျောလင့်တာမဟုတ်ကိုယ့်ရဲ့စီးပွားရေးကိုမျောလင့်တာမဟုတ်ဖယားကိုမျောလင့်တယ်ဖယားကိုမျောလင့်တာကိုယ်ပိုင်ဆိုင်တဲ့အရာတွေကမျောလင့်တာမဟုတ်သူများတွေလာပြီးတဲ့အရာကိုမျောလင့်တာမဟုတ်ဖယားကိုမျောလင့်နော်တင့်လိုအပ်တဲ့အရာအလုံးဖယားကိုမျောလင့်ပါတင့်စီးပွားရေးအတွက်ဖယားကိုမျောလင့်ပါတင့်လုံဆောင်နေတဲ့အလုံးအတွက်ဖယားကိုမျောလင့်ပါတင်ပိုင်ဆိုင်တဲ့အရာတိုးပွားဖို့အတွက်ဖျားကိုမျောလင့်မှာဖျားကိုမျောလင့်တဲ့သူကအမြဲတမ်းအသိခံစားရ။နော်ဒီမှာရေးထားတဲ့အရာပြေးတော်လဲမပင်ပန်းခီးသွားတော့ခါမမောရကြ။ဒီအရာတွေဟာဖျားကိုမျောလင့်တဲ့သူရမယ်အသိသောအရာတွေဖြစ်ပါ။နော်ဒါကြောင့်ဖျားရှိရနေအသိသောအရာတွေကျွန်တော်တို့အသက်တာထဲမှာဘလို့စီးဆင်းလာမလဲဘလို့မျိုး manifest ဖြစ်လာမလဲထင်ရှားလာမလဲဘလို့ရရှိလာမလဲအဲ့ဒါအကြောင်းကိုဒီနေ့မှာဝင်ကပြီးခြင်းဖြစ်တယ်နော်ဆိုတော့ဒါကြောင့်ဒီအရာကိုကျမတို့လက်တွေ့အသက်တာထဲမှာအသက်ရှင်ဖို့ဖြစ်ပါတယ်။နော်ကြားပြီးတော့ပြီးသွားတာမဟုတ်ခံယူပြီးတော့ကျမတို့အသက်တာထဲမှာလက်တွေ့အသက်ရှင်မယ်ဆိုရင်လက်တွေ့တင်ကောင်းကြီးခံစားရမှာဖြစ်တယ်။ခဏလောက်စက္ကန့်ရအောင်အသက်တာ။ဟာလေလုယာရာခပါရာစေခီရီဒီယာရာရာဖဖျားရှင်ကိုရောဒီနေ့နှုတ်ကပတ်တော်အတွက်ကိုရောဂျေဇုတင်နေ။ဟိုကိုရောရှီကအသက်တော်အရာတွေစီးဆင်းဖို့တက်ရောက်လာဖို့ခံစားရရှိဖို့အတွက်ဒီနေ့ကျွန်ုပ်တို့အသက်တာဒီမှာရှိတဲ့သူတွေရောက်ချင်းစီတိုင်းရဲ့အသက်တာကိုကိုရောအသက်ဖြစ်ဖို့ရအသက်ရှင်တော်သူတွေဖြစ်စီပါအသက်တော်အသက်တာမှာကျင်လည်တဲ့သူတွေဖြစ်စီပါဖခင်နှုတ်ကပတ်တော်ပဲနံပါတ်၁အသက်တာမှာအသက်ရှင်တော်သူတွေဖြစ်စီပါဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့အသက်ရှင်တဲ့သူတွေဖြစ်စီပါတန်ရှင်တော်ဝိညာဉ်တော်ကိုအသက်တာထဲမှာနေရာပေးလျက်ဝိညာဉ်တော်နဲ့အတူအသက်ရှင်တတ်တဲ့သူတွေဖြစ်စီပါဟာလေလုယာကိုရောအသက်တော်အရာတွေကိုရောထမအသက်တော်အရာတွေလူတွေမျက်စိဖြစ်မြင်နားဖြစ်မကြားဖို့တဲ့အသက်တော်အရာတွေရောက်ရှိလာဖို့တဲ့အသက်တာထဲမှာတကယ်ပဲလှုပ်ဆောင်နိုင်ဖို့အတွက်အောဖွေရာကိုရောဒီနေ့ကိုရောပြောထားတဲ့အရာဒီနေ့အသက်တော်အရာဘလို့ဒီစီးဆင်းလာမလဲဆိုတဲ့အသက်တာကိုတကယ်ပဲပြုတ်ပြင်နိုင်ဖို့အသက်တာထက်ကနေမကောင်းတဲ့အရာတွေအမျိုးမျိုးတော့လွန်ကျူးတဲ့အရာတွေဟိုကိုရောအမျိုးမျိုးတော့ဒုစရိုက်အရာတွေကိုဟိုယွန်ရှာဖွယ်တော့အရာတွေကိုဖယ်ရှားတတ်တဲ့သူတွေဖြစ်စေပါကိုယ့်ရဲ့ဇာတိစိတ်ဇာတိနဲ့လှုပ်ချင်တဲ့အရာတွေကိုဖယ်ရှားပြီးတော့အသက်တော်အသက်တာမှာဖယားပြောတဲ့အတိုင်းအသက်ရှင်ခြင်းနဲ့အသက်တာဟိုတွာလာနိုင်ဖို့ကြောင့်ကိုရောအထူးပဲမဆပါကြီးစုပြုပါအရောက်ချင်းစီတိုင်းအသက်တာမှာကိုရောလမ်းပြလဲမဆပါမိကြောင်ယေရှုနာမ၌အသက်တာစကအနလေဆူတောင်းကြပါရဲ့ဖဖျားအာမင်အရောက်စီတိုင်းပေါ်မှာဖျားရှင်ထူကောင်းကြီးပေးပါစီ